你也丢了，你丢了，这才公章的呀。嗯，我本把丢了的。哦，你丢了，这不公章就丢了。啊，好呀。什么？就奥莱嘛？啊，是。就龙，就龙。我们今天没拿钱吗？什么？就奥莱嘛？喂，记住，别拿钱哦。阿顿嘟噜等下去咯，帮侬呀，我呀。好的，阿顿嘛都印度嘛撇的，阿顿嘟噜印度撇哪里？不贵不贵。哎，我不怕撇哪里，哪里呀？贵这个便宜了呗。哪来的克里？呀，阿哥你克里呀你？没有。贵这个不咯？我贵这多年的。你那边怎样？哎呦！就那边搬回，喏，阿亲一边没屋，没出不亲哩。阿姐嘞，今年呢被包？对，好多朋友买的咯。嘿呀，那卡西比诺到哪？人家那嘿有十包呢，听呢。谢嘞呀，刚弄了吧多。嗯，晓得不？那木嘞，都被标了嘞。晓得买样了就又标了啦。好吧多。嗯，刚不呢，以前我出门前给啥分米，那我应该不会啥意思，对呀吧？嗯。明天给两里面杀的我啥皮毛的，狗我手里呢给啥么子？哼，狗啊我都个，我啥管他，伊妈拉扯他的，木不背不离背不着的，第一个没有。你多年纪都不过啊。他说：“哎，刘表姨啊，那肯定也跑得不？那刘表姨看我们送嘛？哦，个四年多，你连别拉沙巴么的，阿勇也嘛抓来啦。好，嘛抓来吧，皮多，弟弟，我都叫侬杀了呀。”在那边问了吧，是哟。那天嘛，我在那弄的，第三又拿来整理吧嘞。你弄些牛肚，别到嘛不会不？阿彪来没看你？你还都讲没对路了？好嘞，你们现在来嘛对？没有到小门还是对的？都讲被查的件三进来嘞。郭半伟，没拿啥路啦？哦，好，哎，没包，没啥包。爸爸，弟弟，我录电视嘛，塞太阳。刚忙啦，我做农啥啦吧哈？你们上来就问啦了嘞，我录电视玩啥？哈，你没毛的，家里的我，这三楼没光，我啥的家了没有？提前都问啦了，高比录掉来，录没你们那边？我录家包的，我跑这边多麻烦。没啥嘛，你就要信你的。我来哩，要加一批不咯？你妈又跑阿拉当教官，你有意思打巴拉路你妈不？哦，他来了，他来了，嗯，阿拉没听呢，哦，阿拉没听吗？好在没听哩，我把我别人来多遍，哼，给，来完娘哩，阿拉变家，阿来，你阿姑把我有得拿多路，气死了，阿爷啥啦喏？ใช่มาอุ้มยาลีมาอุ้มอะไรมาสูดูเปล่าล่ะมาไม่เข็นลีจะมาอุ้มยาสาอะไรมาคุยเยอะแกล่ะเดี๋ยวพักแกไหมมาเข็นลีมึงอะไรบุ้ยลูกเปล่าเฮ้ยเป็นแม่เถอะไปกับตัวสาในบีเปล่าแล้วสุดที่มาไทยสาวตัวอะไรกันล่ะโอ้ดีมาไทยสาวไทยเนี่ยงาเว้ยกูตัวเลยไหมเอ้ยมาทำไมเนี่ยแกลีจบแล้วเห็นเนี่ยพักสามแล้วนี่ตัวเราตัวด่าไปหรอกงูสาอีสาอะไรไม่ใช่ไปเนี่ยตัวอะไรตัวอะไรเนาะตัวกามาแตงอาจ้าละฮึอูซาละก้องมือสู้กับสองดีเลยเปล่าเจ้าก็อุดรนุ่งก้องด้วยโอ้อะไรสุดเลยไม่มาอยู่เลยบ้าละทิ้งใจเราปะโอ้
ဘာပြောနေလဲဗျာမဟုတ်သေးပါဘူးဟိုကျုပ်ကမိမတွေကိုကြောက်တာဗျာဟိုဘာကြောက်တာလဲဟိုခင်ဗျားလည်းစက်စုရံကောဗျာဘာကြောက်ကြောက်ဗျာမသိကြောက်တော့ပဲသိတယ်ကျုပ်จองตองๆเนี่ยแม่มาสู่ดาจောက်เสียมาหมดตามิงลาส่องพี่หญิงนอกจากหลีจี้สู่พี่แล้วอ้ายาปายางัวออกมั้ยแม่มาดูบ่รู้จောက်ดิงาดิบ่รู้จောက်ไผ่สาเลยจ้าเลยมาพอไอ้แม่มานี่จองวนน่ะดิสาบีเนี่ยนี่คู่เลยหมดไปพี่ไปกว่ากูเลยก็เลยกูนี่หลองไม่ยอมล่ะดิงูง่าใส่สู้เบวุ่ยนี่แหละมันติดมากงเวถั่วผู้ล้างสีตองท่าไม่ไปจริงหรอกเฉยซ้วยนี่ล่ะดีแต่นอกจากนี่ปูมาเนาะอ๋อล้างสีไปมาตั้วลงอย่างมะตูตีนี่ล่ะเวอะแย่นอกจอกแล้วไอ้ลูกไปลงกว่าอะจ้องปัดอยู่นอกนี่มาตั้วมั้ยหายหึมากูเลยกูเลยบาเพชรฮะกูเลยแม่มาเลยถั่วพี่ล่ะอ๋อบาเลยกว่าแม้สกางาบาลูแม่มาเลยถั่วพี่อ่ะมาเลยพี่ไม่ရှိหรอกกว่าฮะอะสู้กูเลยบาผิดล่ะใช่อ่ะว่ะใช่ฮะตัวเราอ่ะใช้บาดิกูใช้มาบาတော့กูเลยเราโดนเสิบปูอ่ะไม่ลงเลยเปียอ๋อคุ้ยเลยซวยดูกว่าก๋องโลใกล้ไม่คันอ่ะใช้เลยไม่กอดแทนတော့กว่าฮะสวัสดีป่ะไอ้ลงๆๆไปหมดมาอลิ้งซ้วยละเหรอเอ้ยนี่ซ้วยละอลิ้งสึกมันซาลูกอ่ะเฮ้ตัวซาก็ไม่พอไปเลยๆวินสุขไปหมดล่ะไม่อยากเนาะกูอ่ะอลูตั้วซาอ๋อเนี่ยแหละกูอลูตั้วซามาเสร็จเสียอยู่ฮะงัดเดียวด้วยนี่กู้ตัวอย่างมาเลยอ่ะมะลีกู้ตั้วหมาไว้ลุกไปเกลุยาพี่ดาเนาะทําหล่นจินเนาะอ๋อเนี่ยแหละกู้ตัวซัวยะลีก้องลีเว้ยงัดเดียวซาด้วยบ้าผิดหลอกป่าวฮะเนี่ยแหละอลกายะได้ปิต่นๆนี่ดิเด้อ๋ออลกายะได้อลกาเปลี่ยนไปมาล่ะสวัสดีมาดิมาอ้าไซบีเตล่ะเนาะเตก็รอไปฮะအလူပြည့်စုံတင်ပြန်အောင်စားတယ်အေးနေကုတို့မရတော့ငငယ်ကြီးမှာငငယ်ကြီးမှာဟောမပိလည်းမစဉ်းစားနဲ့လေနော်စွာတင်မတော့အကျိုးမရှိရင်ဘာမှစိတ်မဝင်စားလစ်ကုန်အာနေနေဘုန်းတော်ကမာရေနေရလဲစိတ်ကြီးပဲဟာစိတ်ကြီးပဲဟဲ့ရောက်ညစလုံးစလုံးတော့ရအောင်ဟုတ်ဟုတ်ဟုတ်ငါတရားစားတယ်200ဘူးတော့ကြောင်းနင်း200ဘူးများနေတူလားဒီလိုတော့အပြည့်တော့ထည့်ပြဟောရမယ်အာကြီးမခင်လေးဆိုင်မှာတပွဲပလောက်လေဩไซเน่တော့မနိုင်တယ်လေဟာနေအလကားယူလာတာလေအော်မနိုင်လို့ရမလားအလူချက်ကဆန်ချက်ထပ်ပူတာတယ်ဟုတ်တယ်မလားကိုကြံပဲဟုတ်တယ်အကူလေးကအလူချက်ကအစာတွေနိုင်တယ်အစာတွေရောဘေးဥတော့နိုင်ခြင်းပဲကိုလေးပြောရဆိုရင်ဗိုက်တော်စားလာတယ်ရှင်းသမောင်မင်းတို့သူရှေ့နေငါးတာလို့လားဟာဟောအမှန်တရားဘက်ကရက်တည်းစီမှာအပြစ်မရှိပါဘူးမလို့ကျင်း200ဘူးပဲတဲ့နော်200ဘူးဆို200ဘူးပေါ့တက်လိုက်ခါကြတယ်200ဘူးနော်200ဘူးဟဲ့โอ้แท้งนี่ฮะนี่ดรอลิ่งก็บลูไปว่ามาเลย200บูซุ200บูไปแท้อ่ะบ่โอเค400บู400บูฮะ400บูจ๋าดิฮะมาเลยลงนี่ไล่ตาจ๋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 าตุ้ยโดมเหมตุ้ยโดมเหมตุ้ยโดมลูเตๆฮะไบซ่าจะมาซ้าบูเยี้ยจีเด้เนาะเนเน่ไปแท้เหรอนี่บ่ครับดูดาฮะเนเน่ไปเนเน่ไปมันลุมวยนี่ดาจ๋าพี่จ๋าพี่จ๋าแกเหมียวกูมีเหมียวกูเหมียวกูงาตุ๊เนเน่อะไรจောက်ใจเดี๋ยวมาเลียเตียเปียนอ๋อตะถาโมร่องอยู่ไปไว้ดิเตียเนี่ยตั๊กกัดเนี่ยเออสวัสดีป่ะเอ้ยไอ้เดียวงาตวยเล่นตองนี่มาเนาะเออกูปั้นมวยฮะเปียวไอ้เนี่ยกูไม่รู้จีชินไอ้ตอกงาไม่รู้จินหรอฮะป้าแม่ทําไปดิถ้าจ๋ามาเฮ้ยโหภาเกษสิดูแลอ๋อโหกูป้าแม่ใจจังเลยล่ะกูอ๋อโอเคเจซุเฮ้ยหอดเด้ฉ่อแล้วพี่ใจหมอกดาวเปลี่ยนมะกอกแพ้เนี่ยเสร็จๆเนี่ยถั่วไปตัวโหลลาไปดาอ๋อไอ้ดิโหลล่ะทีนะทีนะตะคุกกูผิดละแม้ซะทีพี่ล่ะเฮ้ยนี่มึงงาค้านได้มะรู้อ่ะได้อูมะล่ะขนาดล่ะเสร็จๆแล้วแกThank you.
ပြင်ပန်းလာပြီလားသမီးရဲ့ဒါမှမောင်မေရဲ့အလူရှင်ရစေနာရှိရလေမောလို့မောမန်တော့မသိအလူရင်ကပြန်လာတယ်အမေအတွက်ဘာမှပါအော်အလူရှင်အမေအတွက်မုန်းတွေထည့်ပေးလိုက်တယ်ဒါပေမဲ့အုံးတို့ခောက်ဆဲဆိုမမေတစ်တုံးမှဆုလို့ခလေးများအိမ်မှာပေးခဲ့လိုက်တယ်ဘုံကြောင်ယူလာကြရင်ပါပေးခဲ့လိုက်တယ်မာကိုကြီးပဲမွှေးစရာရတဲ့ပတ်စံနဲ့မေတ္တကိတ်မဝဲလာတဲ့ကော်ဖီလေးနဲ့တက်လိုက်နော်ပတ်မွှေးစရာရတဲ့ပတ်စံဆိုတာကတမီးတဲလိုက်မလမ်းနေဖြတ်တောင်းနေလေအားကြောင့်သူစရာမဟုတ်ပြန်တောင်းလိုက်တာအလူရင်ကပစ္စည်းကိုတမီးရဲ့မသိပါမေရဲ့အမေတမီးကတဲလိုက်ဟောက်သူကချားရအစင်းနဲ့ဖြတ်တောင်းနေလေအားကြောင့်တဲကဆိုပြီးတောင်းလိုက်တာတမီးကိုတင်းစီရဲ့ထင်လို့မောင်ပန်းမွှေးရလေအရှက်ကြောက်တဲ့ကြည်တာတမီးလေးရဲ့လူချားထဲမှာသူပဲစားရပါမလဲလေတော်တော်စီစားကြောင်နဲ့လူပြိုးရမယ်ဒီမှာသူဒီတမိန်မဘရောမရမှာကော်ဖီကားဖြောက်လိုက်မနော်သူမိတ်တော့မေရလည်းနေတခါတည်းလိုက်ခဲ့ပါဆိုမှခုံကြီးကြောင်မှာနေတဲ့တငယ်ချင်းနဲ့တွေ့ဖို့ဆိုတော့ထွက်သွားတယ်ပစ္စည်းသွားယူမယ်နေအောင်တိတိမသိပါဘူးဆိုမှဝေးတာလို့ညလေးကတီလို့လိုက်ဖို့ပဲမယ်ဆိုဒီမိမလည်းအမေခုလိုမလာသေးရလားမသိဘူး။အမကြီးကငါမလိုက်နိုင်တော့ဘူးဟာ။ဘာဖြစ်ရပြန်ပြီလဲ။ငါငါမသွားတော့ဘူးပြောထားတယ်လေ။အမေမနေ့ကအလှူမာလေးအုန်းနှောက်ဆွဲလေးစားပြီးသွေးတိုးနေလို့အခုငါဆရာဝန်သွားပြင်ရမယ်။ဒုက္ခပါပဲ။ငါကလည်းဒီနေ့မသွားရင်မဖြစ်ဘူးဟာ။ဘယ်လိုလုပ်မလဲမသိဘူးဟာ။ဆင်းမိလိုက်တာ။တောင်းမှန်ပါလေ။ဘာတက်နိုင်မှာလဲ။ဟောကိုပန်းမွေပြင်းပြင်းစင်စင်နဲ့မြုပ်သွားမလို့လား။ဟုတ်တယ်ဗျဘာမှမလို့လေဟိုကျုပ်ကတော့လောကခံများများပဲနော်မမပါဘူးရှင်တိတိသွားကျင်တဲ့နေရာလေးလိုက်ပို့ပေးလိုက်ပါဒါတိတိလိုက်သွားနော်တရားရဲသားတွေပဲသူကိုညီမှာပါကိုပန်းဝေးကျမငယ်ချင်းစိတ်ချမယ်နော်မဟုတ်လေဟိုဟိုတိတိသွားမယ့်နေရာလေးဟိုကားကြီးနဲ့နီးတယ်လို့တော့ပြောတာပဲဟိုမသွားမဖြစ်လို့ပါရှင်တိတိလိုက်ပို့ပေးပါနော်ဟိုအဲ့လိုလေဗျာမြို့တဲ့ခါကျရင်တိုက်စီသမားကိုလိစာပြလဲဗောသူလိုက်ပို့ပေးမှာဗောတိတိတယောက်တည်းအစီငှားမစီရဲ့လို့ပါဟိုလိုက်ပို့ပေးပါနော်ဟိုနှစ်ယောက်တည်းမဖြူလေဗျာ။ဘာဖြစ်လို့လဲကိုပန်းမွေရဲ့ဟိုကိုပန်းမွေချစ်သူတွေ့တော့မှဆိုလို့လား။ဟိုပေါ့ပေါ့ဆယ်ဗျာအကျုံမချစ်သူမရှိပါဘူး။ဟုတ်အဲ့ဒါဆိုရင်ဟိုတီးလိုက်ခဲ့မယ်လीနော်။ဟုတ်မဖြစ်လို့ပါဆိုမ။တီးနေမသွားတဲ့လို့ရှင့်ကိုကိုညီတောင်းလာပါ။တိတ်လဲဈေးကင်မေးပါနဲ့။ဟာလူပြိုကြီးနဲ့ပြိုကြီးဘာကြီးနှိမ့်မြတ်ဖြစ်။တွေ့လားတွေ့လားဘေးလူတွေတမျိုးမြေကုန်။အဲ့ဒါရှင့်ကြောင်။ဟာတွေ့လို့မဆိုင်လို့လေ။ဟောစာတိတ်မနှိမ့်ပေးမယ်လေ။ဈေးတော့နည်းနည်းကြည့်မလား။ဟောနေရလေတမျိုးခင်ဗျာမောင်ဒီကဘယ်တော့မလဲမြို့တော့မလို့ငါတလေထဲတော့မလို့အန်ကြပဲမြို့တက်မလို့တဲ့ဟဲ့အတော်ပဲသူနဲ့ညှိပြီးတော့တခိုင်းလိုက်သွားလိုက်ပြီနော်တရားတဲ့တားရှင်ကုညီတောင်းလာတာလူစိတ်မရှိတယ်ဘယ်လိုလဲမသိဘူးမမမြို့အရေးကြီးကိစ္စရှိလို့အတူတူလက်ခက်ပြစေဆိုတဲ့ဟာကိုဈေးကင်ညာလေမမလည်းကိုကြီးပန့်ွေးကြောင့်တည်တာနဲ့ကိုအောင်သွားလိုက်ပြီးရောဟာမသွားတက်လို့ပေါ့စွာတင်းမာရဲ့သွားတက်မာတော့လေသူ့လိုလူမျိုးလေးကုန်ခဲမျိုးပြောမနေပါဘူးချိန်ထားတဲ့ညာလေးရတယ်သူ့အမေသွေးတို့လို့ဆိုတော့မလိုက်နိုင်ဘူးတဲ့အဆစွာတင်းမာနဲ့လိုက်ခဲ့လေကျေးဇူးပါပဲညီမလေးရဲ့ကျေးဇူးတင်တာဟိုသွားတဲ့လမ်းကြီးနဲ့မို့ကိုလေးပဲစိုက်ပေးလေဟုတ်မမတက်ချင်တဲ့နေရာစတင်မာလိုက်ပို့မှာနော်ရောက်ပို့မှာโอเคโอเคရတော့မှာပေါ့โอเคရတော့မှာပေါ့သမတ်သမတ်ပုံလိုက်မြင်ကချင်းစင်ဆေးရွှဲလိုက်ပါမတီးကြီးရဲ့အဲ့လူကလေမိမနဲ့ပတ်သက်လာရင်ကြောက်တောင်းတာဟုတ်တယ်နော်လူတိုင်းကလေသူ့အလိုပဲပြောကြတယ်လောလောထွက်လာနဲ့အမေပေးတဲ့စာတော်လိုက်ရတယ
ပါရှင်ပေးလိုက်မကုန်ပေးပါလားဩနေပေးလိုက်စမှာလားကျေးဇူးတင်ခါကိုပဲမွေဒီထဲမှာလေအမေပေးလိုက်တဲ့ချွေတဲ့ပစ္စည်းတွေပါတယ်ကိုပဲမွေကျေးဇူးတင်စာတင်မလည်းတင်နေစာတင်မလည်းပါလေတင်မတင်မနောက်ပြင်တင်မယ်နော်ကိုပဲမွေဘာဖြစ်သွားပြီလဲဩဘာဖြစ်မဟုတ်ဘူးတာတဲ့ဗျာဟုတ်တယ်ရတော့အမရပါဘူးဘယ်လိုထိုင်ရမှာလဲအတိပြေမရှိဗျာအယောဩဒုက္ခပါဝဲဟိုလိုပြောတဲ့ဟာကူကဘာကြီးလုပ်လဲ။ဟာအကိုလေးခိုင်းထားတဲ့စင်းလေးလောက်နေတာလေ။အော်ခမရလေဗျာ။ကိုလေးကမြို့သွားရင်ကြားမှာဒီမှာဒီစင်းကဘယ်အချိန်လုံးလို့ရတယ်။အချိန်ရှိဆုံးလေးဒီမှာထရောသွားပြီးကစ်လိုက်ရအောင်။ဟမ်ကစ်လိုက်။ပတ်စံအောင်ပါ။ဟမ်ဟိုဥကတ်စီကဟင်းမိုးတော်နှစ်ယောက်စာတိုက်ပေးခဲ့တာလေ။အော်ခမရလေအကျွေးတော့မှာပေါ့ဗျာ။ကိုလေးကုံွယ်လွှတ်တော့မှလမ်းစိပိုးတင်ပြီးပေးလိုက်မှာပေါ့။ဟာအဲ့ဒါဆိုမင်းအလုပ်ကဘယ်တော့လုပ်။ဟမ်မင်းကမူးလာရင်ဘာမှအလုပ်ကမလုပ်ချင်ဘူး။ဒါမှမင်းအလုပ်ပြီးရင်သွားမယ်။ခင်ဗျားလေတော်တော်ညှိရတယ်ဗျာအဲ့ဒါနဲ့ပဲအကိုလေးပြန်လာတဲ့အထိတော့မကူမဟုတ်ဘူးဟုတ်တယ်အားစုသွားမယ်ကြာတော့မကြသေးနဲ့နော်အဲ့လိုလိုသမ်းပါဗျာမကြစရာဘူးမကြစရာဘူးထရေတပြူနေဘူးဘယ်တော့ကြာမှာလဲဗျာဟာအကိုလေးဘာမနောက်ဆန်းပါနဲ့ဘာနောက်တာတော့ဟုတ်မှမင်းလားဟာအကိုလေးဘာကြံခဲ့လို့ဘာမှမကြံဘူးဟေးပျောကမလို့ပြန်လာတာကိုလေးပျောကပျောကဘယ်မှာခုနလဲရွာကမထွက်ခင်ကလေးကဝင်တာနော်အပြူကြီးတည်ပြီငါနဲ့တူတူမျိုးလိုက်ရှင်လို့တဲ့ဟာအရောကိုလေးဆန်းတာဩဘာဥဆန်းတာမလဲဩအပြူကြီးကဂွေစေးပြီးအကိုလေးကိုသွေးလို့ဆန်းတာခေါ်ပါဘာဖြစ်ကြနေခေါ်ကြလားစူးစူးစစ်စစ်ပါစွာတင်းမလာနဲ့သူနဲ့ကလမ်းလုံးလွှဲပြီးလိုက်ဟိုအန်ကိုလေးကဘာလို့ပြန်လာ။ဩဇလန်းအမပီးမသွားဘူးလေကွာ။ဘာဒီဆက်ဖြစ်။ဘာဆက်ဖြစ်ရမလဲ။အလက်သမတ်နှစ်ကောင်ဘဲနေဘယ်လိုပေါ်လာလဲမသိဘူး။နော်အဲတီးလေးကိုလူတယ်။စွာတင်းမနောက်ကလိုက်တယ်။အဲ့တော့ငားလေအမြင်မတော်ရှက်နေစီးပြီးတော့ဒုတ်နေရတော့တာဘောကွာ။ဇလန်းကလာပြီ။မင်းကြီးတော့လာ။ဟမ်အဲ့မှနေပြောကစကတ်တော့တာပဲ။ကိုလေးကလည်းရှင်းအောင်ပြောသမှာဗျာ။ဟုတ်ကောအလက်သမတ်ထွက်ပြေးသွားတဲ့ခါကျတော့တီးလေးကစွာတင်းမရှိပါလေ။ကျေစွတင်နေတယ်ဆိုတော့ပူတိပူတတယ်လာလို့တော့အဲ့မှလည်းဝါချက်သိနေဖြန်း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 နေထားတော့တာပဲဟာအဲ့နဲ့ပဲအကိုလေးကလက်ပြန်လာလက်မပြန်မျိုးတူတူဆက်သွားရင်ကားတူတူစီးရမယ်ကွာဘေးမှာလည်းကတ်ထိုင်မယ်ကွာအဲ့မှငါဒုက္ခရောက်တော့မှာအကိုလေးရဲ့နေရာချင်းသာလဲလိုက်ခြင်းနဲ့ဗျာဒီမှာအဲ့ဒါအကွက်အကွက်ရွှေငါးလေးကပိုက်ကိုသူ့လူလူလာတိုးတာလေတော်သားမှာကွာမယောငါဘွားပါလေနာဘူးလို့ပြောခံပါတယ်အငတ်လို့ပြောခံပါအောင်ရှက်ဆုံးမယ်နော်အဲ့ကြောင့်ဘယ်မိမအောင်မစစ်စစ်မကြည့်ဘူးဘယ်အလူမလည်းတော်မဆောင်ဘူးရှင်းလားကိုလေးအဲ့ဒါတော့များသွားပြီကိုလေးအဲ့လောက်တနာကေးနေရင်လေတခါတည်းတောထွက်လိုက်ပါလားဟုတ်တယ်ကိုလေးတီလီယာဒီရွာမှာကိုးနောင်ကင်ခဲ့တဲ့အပြူကြီးမိဘကလည်းချမ်းသာတယ်နော်တူဦးဒီတော့တပီးဇွားကာလာသားကြီးအကုန်လုံးဝိုင်းပိုးနေတာအခုလေးကဘာဖြစ်လို့လက်မခံဟုတ်စတော့ဒီမှာသူများသားသမီးကိုယူပြီးတော့တတလုံးလုံးမကျွေးနိုင်နော်ပြီးတော့မိမဆိုတဲ့အပြူကငြင်းနေနေတာမဟုတ်ဘူးပစိပစက်အင်မတန်များတာအဲ့ကြံတယ်မခံနိုင်ဘူးသူတို့နဲ့ပတ်သက်ပြီးသူတို့ဆွေမျိုးသားချင်းတွေပါတော့မယ်စိတ်ညစ်စရာကြီးပါကွာဒီကွယ်ရမ်းသွားမလားခရီးဦးရထားပြီးသွားသမီးခကြီးကကောင်းတာမဟုတ်ဘူးမထင်းမထင်းလို့လူရိုက်နေကြတယ်မနေ့ကသမီးကိုတွေ့ပဲလေခကြီးရဲ့အဖြစ်ကလည်းနေတယ်သမီးကအယောင်ငယ်ပတ်စံနေတယ်တယောက်တည်းသွားလာနေရတာဒီတော့သမီးကမိန်းကလေးနော်မြေကိုသမီးကိုစိုးရိမ်နေပါနဲ့တခုဖြစ်ပြီးဆိုစွာတင်းမတော့လက်ဥအောင်စော်ပြီးသားပဲသမီးကြောင့်ဒီရတာအော်မိကိုပြောအောင်မယ်ကိုကြီးပွင့်ခွေးလက်စားမသေးဘူးဒီလားစကားမလွတ်နဲ့သမီးမိဈေးမရောက်နေတော့ရစရာရှိတာလိုက်သိပြီးတော့အမေမျက်စိရောက်မှာပဲနေမြေအထိုင်မနေ့ကမှထပ်ဝဲထားတာလေခါလေးတော့ကော်အောင်ပြဆိုတော့မိသမီးတို့တစ်လုံးကျွေးထားနိုင်တာသမီးသိပါတယ်အမေတမီးလည်းကိုလက်ကိုချင်နဲ့ကိုစားဖို့ကိုရည်တည်ချင်တာပေါ့။တမီးစိတ်ကိုအမေသိပါတယ်။အမေမှလည်းဒီတမီးလေးတရားဟုတ်တဲ့ရှိတာ။အမေဘက်ကိုလည်းနားလည်ပေးပါဦးတမီးရဲ့။အမေမိဘကိုတို့လို့တမီးခုလို့စူးစမ်းပြီးရှာနေရပေါ့။ဘာမှမမေးရတော့။နောက်ကျရင်ဖောက်တယ်ရစိတ်ကောက်။အတားဟုတ်ခေါ့လေ။မိကလေးဖြစ်ပြီးစိတ်ညာလက်ညာရှိလိုက်တာနော်။မနာဆောင်ကားတာတဖက်သားကိုနည်းနည်းမမငေ့ဘူးတော်တော်အထာကြီးရဲ့ဘာဖြစ်နေတာလဲတငေးချင်း
งาลูตัดฉิไซป่องเนี่ยญาลีงาลูตัดฉิไซป่องเนี่ยมะนี่อ่ะกิสสางาจ้าไล่เดสิช่อบาตะเงเจี๋ยตู่จองแลเน้นตี้นี่ดาเว้ยจ้าเงินตรงอ่ะเหรอลิပြောได้หลูปู่เด้หลูทินท่าล่ะอะคู่กูด้วยจုံมาเว้ยตลอดซู้ได้หลูไม่จินแน่ฮู้ลงว่าไม่จินแน่ฮู้ผิดไหนเองลิงาตู้ญัตนาเราไม่เห็นจริงฮู้ห่าอะคู่ပြောเนี่ยเฉยมาเนี่ยตู้ญัตนาไม่เห็นนี่ได้มะล่ะเฮ้ตู่จองပြောมาเหรอตู้ญัตนาไม่เห็นมาบ่เห็นเลยสมมาเหรอเนี่ยตู่จองด้วยนี่หลูบ่อำนาจวันคันมะล่ะงาบ่วันคันมานี่กูบ้านมวยอยู่ยิงคงนี่ได้มะล่ะใส่ๆนี่จริงอ่ะวินคันจริงเนี่ยအမှန်တိုင်းဝယ်ခံရရင်သူ့ကိုအိမ်တော်ပဲဖြစ်ငါလက်ခံလို့ရပါမယ်သူ့လူစည်းစားကြောင်တဲ့ယောက်ျားမျိုးတော့ငါယုံတယ်မတိရိခဲအားပေးအောင်လေဆိုပြီးမှတမ်းပါဟာမမြလေးပါရောက်နေရအောင်အေကန္နမနေ့ကတွေ့ကြုံနေရှင်းနေပြီထင်တယ်တရင်ရောက်တတ်မဲ့ပြီလားဘယ်သူမှဖြစ်လို့လဲဆိုတော့ဒီမရဲ့မတည်ရတူရဲကောင်းကြီးလေဒါတွေပါအများရနေလားလို့သတင်းသွားမေးပြီးရင်လည်းရန်ဖြစ်မနေကြနိုင်အောင်နော်တော်ကြကျေးဇူးရှင်ကိုကျေးဇူးတက်ဖြစ်နေအောင်ဆတင်းမသွားပြီတတာတွေ့လားတွေ့လားငါခုလိုပြောခံရလေအဲ့လူကြောင့်အဲ့လူကြောင့်အဲ့တော့ငါအဲ့လူတက်ချင်တော့နင်အခုလိုလုပ်နေနေနင်လို့နင်ကဘတော်မှနီးမှာမဟုတ်ဘူးလာငါနိုင်လိုက်ခဲ့ဘဲဦးလေငါအားလုံးတောင်းဝင်ယူတယ်လိုက်မှာသာလိုက်ခဲ့စမ်းပါဟာကိုလေးကိုလေးဘာမောင်ပြပါရတယ်မပြေသေးဘူးတဲ့နောက်ပတ်ကြမှာစုတယ်ပါတဲ့။အော်ကြီးဟစ်တယ်နည်းဘလို့ဖြစ်။ဟာကိုလေးမှာတဲ့ကိစ္စပြောနေတာ။ဘာနဲ့ကိုလေးရော။မှဦးမြအေးတို့ထဲထဲဘက်ကိုသွားတယ်။ဒီကောအခုတော့ကိုလေးထင်ရအော်ဒါတော့တက်တယ်နည်း။ဟုတ်တယ်။ဒီမှာငါ့ကိုလည်းရာသီစုခိုင်းခါနော်။အဲ့တော့မင်းရောက်လာတာတော့ပဲအင်ခဏဆောင်။ငါမောင်မိုင်းလို့ယူပဲသွားပြီးရာသီအပြတ်သွားပိတ်နေ။ဒီကြတယ်နော်။ဟာ။အေးအလုံးနဲ့သွားတာကွာအချိန်ကတ်တယ်လို့ရဟုတ်ကောပန်းဝေးကောပန်းဝေးရှိလားလာပါကောကံဝေးကောပန်းဝေးရှိလားဟိုအကူလေးမရှိဘူးဦးမြာရေးထက်ထက်ပဲသွားတယ်ဟဲ့မတ်တီရီကအကူလေးကိုတွေ့ဘူးလားပြောပြီပြောပြီတွေ့လားတော်လေးကဒီကြောက်ကြောက်ခံလားကျွန်တော်ဘာများပြောမိလို့လဲအဲ့လိုဆိုညစကားလေးပြပါလေ။ဟိုမနေ့ကကိုလေးနဲ့မတ်တီတီနဲ့တွေ့ပြီးတွေ့တက်ခဲ့ကြတယ်ဆို။နေညစကားလေးလုံးလာပြီနော်။တီတီကလည်းသူတို့မပြောတတ်အောင်အထက်နဲ့ကောက်နေစမ်းပါနဲ့။မတို့အခုလာလေကိုပန်းခွေတရားရထားတယ်ထင်လို့လာမေးတာ။အခု तू ကမရှိတော့ဘာလုပ်ရမှန်းတော့မသိတော့ဘူး။မတ်တီကြီးတော့မသိဘူး။ကျွန်တော်တို့ကိုလေးကတော့မနေ့ကပြန်လာခဲ့တာစိတ်တွေတအားလို့ရှာလို့မနေ့ပြုစုထားရတာ။ဘာဖြစ်လို့လဲ။ဖြစ်ကုန်လားဘာဖြစ်ရမလဲမတ်တီတီဆိုတဲ့နာမည်လေးပြောတာတော့အပန်လေးကတုံလို့အချစ်လက်ပူးတယ်ဆိုတာဒါဖြစ်ရဖြစ်နိုင်လေဖြစ်နိုင်လေဒီတယောက်လည်းအလိုလိုနေစိတ်တူနေတာငင်ပြောလို့နဲ့လေညာလေးနော်ဟိုဒါမျိုးကရှက်စရာမလိုပါဘူးမတ်တီတီကလည်းစိတ်မရှဲငတ်မရှဲတဲ့ကျွန်တော်တို့ကိုလေးကမတ်တီတီဘက်ကစမှရမှာဗျဟဲ့တီနင်တို့ကလည်းဟာငါတငယ်ချင်းပို့တာအရန်လွန်သွားပြီဟိုအကူလေးကိုမြန်မြန်ဆွဆဲခြင်းကြီးဗျငါလည်းငါတငယ်ချင်းကိုနင်တို့ကိုလေးနဲ့သဘောတူတယ်ဟာသူတို့နှစ်ယောက်ကလေအရန်လိုက်ပြည့်နေတာဟာဒါဆိုလဲကျွန်တော်တို့ပေါ့မယ်ပို့လိုက်ကြအောင်လေโอเคလာထားဟာဖေးရလဲပေးလိုက်တာဘူးနဲ့တက်ကိုမတက်ဘူးဘယ်မှပစ္စည်းဝယ်နေပတ်ဆိုင်လဲကုန်တရားမှမရှိတော့ဘူးဟာငါလည်းမင်းကိုယုံမိလိုက်တာပြောင်ပြီလေတရားမှမရှိတော့ဘူးမင်းတော့မသိဘူးကွာငါတော့အိမ်ရောက်ငါမိမနန်းကြီးရဲ့တောင်ခန်းအောင်မယ်ကန်ဆုံးလေထိပ်ပါကွဲအောင်မှာဟာဟာကောင်ငါမိမကလေလေမိမမလက်တန်ထဲမနှိမ့်ပါဘူးဗျာဟေးရောအိမ်မပြန်ရင်းကွာထိုင်းဆိုင်သွားထိုင်းဆိုင်သွားမယ်မမလည်းပဲဆန်ထိုင်းဆိုင်မှာအကျွေးထက်နေလူမပြေတော့မှာမဟုတ်ဘူးဟိုတခုလို့ဆက်မအောင်ကွာရောတခုကြံတော့မအောင်ငါတို့အိမ်မပြန်ပြီးတော့ကွာရောမင်းရဲ့ရေးတဲ့နာဘူးကထနေသေးတယ်။ဟဲ့ရောမင်းနဲ့မနိုင်နဲ့။အဲ့ကောင်မလေးကကြီးဂျွာလေးလှည့်ပြီးတော့အထေရောင်းနေတာ။သူ့ရှိမှာတော့ဆက်ပါမှာပဲ။ဟေးရုပ်လေး။ Okay ။ဟောလေးရစား။ဟာခိုးလို့ကျနေစင်းနေဆိုဒီမောင်ပေါင်းတော့။ငါတို့နေ့စီကထဲဝင်ဖို့မဟုတ်ဘူး။ဒီမှာပတ်စံပလာပါ။ဟာအခုပတ်စံချလွယ်လိုက်လား။ဆိုဒီမောင်စီကပတ်စံဘူးမှလွယ်လို့ရအောင်။ချက်ရှိလိုက်တာဟာတားမလာချင်တိုက်ရီထုတ်ပေး။ဟာ။ဘုရားစွာဒီမအမိန်ပေးလို့သိချင်
Fatima. ไปไหนกูไปหัวหน้าป้อมอยู่อ่ะนี่ดูมันไม่ชินแล้วเพอ๋อป้านี่ป่วนดิเหรอล่ะเจ้าเราทูจิตับปุ๋ยเนี่ยเปียวนี่เลยโอ้สวัสดีมาตัวกระซ้านี่เลยอุ้ยป่าล่ะปูเราไม่เจอกันอ๋อตัวมานี่ไปตามหมดเลยไปหน่อยอย่าตามหมดทุ่งนาไหนเทตัวยังไหนจังนาไหนแค่นี้อะไรไม่ได้บุเนี่ยไม่ต้อนเลยหรอพอไม่รู้เลยพอไม่ทำเลยหูก็น้องไอ้แม่ทูตัวเลยดิตัวจะทัดตัวทัดเปียตัวไหนจะหนีมาบุอ๋อแล้วสัญญาไอ้ยอมมาเมืองลาบัว
ငါပဲနဲ့လိုက်ပို့ရမလို့ဖြစ်နေဖဲလားဒီမှာငါအကျိုးစုရမပိုင်လीငါလုံးဝကိုစိတ်မဝင်ပါဟာအမြတ်ခွဲပေးမယ်လीဟွဟောလလေစိတ်ဝင်စားလိုက်မလားဟောပါကိုရေတင်းဘလို့ကြောင်ပါလဲငါတမင်းမစားသေးဘူးနော်အာဆိုတော့တိမလည်းမစားရသေးဘူးလေစိတ်မပူနဲ့ဟိုရရင်တောင်းကြည့်မယ်ဩဝယ်ကျွေးမယ်တော့လို့ပါဟာနေရလေဟုတ်ပါကိုရရော့စပိန်နေဟာဟာစပိန်မှာနေအောင်မယ်အင်းလေဗာလေဆိုတော့တိမနေနာကိုလိုက်စီးရဲလို့လားလို့ပါနကိုရရလူမြင်မကောင်းပါရော့စပိန်နေကပါပြင်မယ်အဖိုးလည်းကတကယ်ပြင်ပါတော့ပြင်မယ်ပြင်မယ်ဟင်းလေးတက်လာအောင်တက်ပြီနော်တက်ကြာလာရပြီอย่าเยี่ยจี้ตบยาเนี่ยบลุผิดน่ะฮะบ้าผิดอ่ะมาแล้วกูอกูนี่เนี่ยสวาดีมาปั้นน้อบักก็เพ้ยทําไมเนี่ยยาผิดโหล่เด้ฮะไอ้ตะเร่งอ่ะจ้าลุงมาพี่มินน่ะไล่ออกมาอย่างเฮ้ยบ้าๆมาผิดอ่ะไปตรงอ่ะเอ๊ะอ่ะเบมาผิดอ่ะตรงมาแล้วไม่รู้กว่าตะเร่งจ้าเจ็บคู่อีจี้ล่ะอ่าอะน่ะสุงารู้อ่ะเบไล่อ่ะมาเอ๊ะแม่อ่ะอ๋อสวาดีมาเองอ่ะยัวอวยมาชื่อล่ะสุดแล้วอกูนี่ไล่มาชื่อชื่อมาวะอ่าเอ๊ะไอ้ๆกูจําไม่รู้เยี่ยจี้ตบยาเนี่ยบ้าผิดล่ะจ้าบ้าผิดอ่ะมาแล้วอกูนี่เนี่ยเพ้ยทําไมเนี่ยยาผิดโหล่เด้ก็บ้าไม่ยันพี่หนูโหดบ้าไม่ตายแล้วซวยแล้วอ๋ออะไรเราไปติเลยเปียเปียกูบ้าไม่ไปมาสิสุดท้ายมึงเนี่ยไม่ปี้ได้อยู่ดิฮะงารู้ไล่ตัวมาเฉยๆมาอ๋อติมาป้อเอ๊ะๆงูตัวนี้น่ะแล้วอ่ะๆๆป้อมันอ่ะอะไรละไส้หมูอ่ะแหละมาเองโหไส้มะปูรู้ผิดป่ะแห่กะตะมีแห่กะตะมีดอเลดอเลกูนี่ได้มาสิล่ะนี่หนูกูนี่ได้ดีมาไม่ใช่หูงาตะมีเลยเปลี่ยนไม่ออกได้ปูนี่น้องอ่ะพาไปจ่ายได้เลยโอ้ฉันน้องแหละอะไรจ่ายจริงมั้ยปี้ล่ะล่ะครับนี่น้องอ่ะแหละเฮ้นี่ไหนได้จ่ายล่ะกูกูต้องเอาไปมาแหละโอ้ไม่ติดป่าวสู้กันมาถ้าสมมุติจริงๆนี่รู้ไม่เอาดิกูตะคู่ลงมาขึ้นมาบ่กูกลางไปไปได้จ่ายไล่จ่ายเหรอดิอ่างารู้อ่ะเบไล่มาดิฮะเปลี่ยนไล่จ่ายไปสู้เปลี่ยนไล่จ่ายไปโอเคสวัสดีมาเนกรีก็ตีไปดิเนาะเอ๊ะใส่ชะวะลาไปได้ประสันเนียเนี่ยกูอยู่ละสอกไว้ไปมาอืมจี้มาจี้มาฮะตั๋วพี่แม่ตะมี้จ๋าครับพี่ฮะฮัลโหลเอ๊ะชมนี่จ๋าล่ะอันตอนนี้มาเสียแท้ไว้หมดล่ะตะมี้ตะมี้บ่าผิดปูเนาะบ่าผิดบ่าวเลยบ่าผิดโหลเลยตะมี้แย่ผิดแต่จ๋าโหลตรุอ่ะซู้เย็นมียောက်ลาจ๋าล่ะตะมี้เนี่ยอ๋อฮะจ๋าลุซงเนี่ยโหลุซงหมองเนี่ยเราดะลောက်จ๋าอีบ่าลงเนี่ยอ่ะแย่ผิดพี่แล้วปั้นน้อยามาแท้ตั้วยอมนะโหกูนี่แหละทะเม้เปลี่ยนไม่ซ้ํานี่บ่าวบ่าดิเลิกนี่ลูกอะคู่มาเนเนดูเปลี่ยนล่ะอ๋อสวัสดีมาเอาใส่มะชะโลดอ่ะพ่อไล่ไปอ่ะติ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 โหมารู้อารมณ์อ่ะรอเบยได้ลูกไล่มาไม่ดูใส่ดิบูลูกเดนูอ่ะซี้ดองไล่ยอมนี่ดิหรอหุบป่ะแกดอนนี่ตรุเปลี่ยนห้อมมั้ยครับเดตรุเนี่ยเปลี่ยนห้อมมั้ยเหรอโอเคป่ะชินเอาลูกเจตุติมาเลยตะมี้เปียไม่ไปไปหมดแล้ว
ပန်းပွင့်နဲ့သမီးနဲ့အတူပြန်လာတာမြင်ပြီးတော့လေဟော်ရီယာလူကြီးအကုန်လုံးကထူးဆန်းပြီးအံ့ဩနေကြတာသမီးကမင်းကလေးနော်အဲ့နဲ့သူတို့ကဘာလို့ထူးဆန်းပြီးအံ့ဩလဲပန်းမွေးရလူပြိုကြီးဖြစ်ပြီးဟော်ရီယာစွာတင်းမှအပြိုဖြစ်နေလို့ပေါ့ဟဲ့အပြိုလည်းဖြစ်နေလို့မေပြတ်တော့ဘာဖြစ်မှာမေတင်တော့ဘာမှဖြစ်လာမှာမဟုတ်နော်ကာမွေးတေးတေးကာမွေးအေးဂျန်ကဲမွေးအေးဂျိုင်ဘောနေတော့ကွာငါမရှိတော့ခွေးနေကြပြီသူလေကဲမွေးအာဘာဖြစ်လို့ဒီလောက်ဟောနေရတာလဲဘယ်လိုငါမရှိတော့အိမ်ကိုဖောက်လို့တော့ပြီးဘဲသွားတာဟမ်အပြည့်သွားနေကြဟဲ့လားဘယ်တော့အရေးကြီးကိစ္စပို့လို့လဲကိုလေးသတင်းကြားပြီးစိုးရိမ်ပြီးနောက်ကလိုက်လာတာလေကိုလေးကကျွန်တော်တို့ကိုမမြင်ဘူးမင်းတို့အခုဝင်လာတယ်ခုမှမြင်တာဘောကွာဟာကျွန်တော်တို့ကစွာတေးမှအိမ်မှာရှိတယ်ပြီးတော့မင်းတို့ဘာကိစ္စအတိရောက်နေတာကိုလေးရှိတဲ့အောက်မတို့လိုက်လာတာပေါ့သူမှုံပြီးကျွန်တော်တို့တော့မမြင်ဘူးဟုတ်ပါစပိန်ကြီးစီးလာတာပဲတွားကြီးကိုဖြီးတော့ငါဘောင်းမွေးဘောင်းဖြီးရမှာဟမ်ဒါတော့ကိုလေးရောကိုလေးပြီးပါဘောအမကိုလေးနဲ့စွာတိမနဲ့ဘာဖြစ်လို့တူတူရှိနေတာလဲဒီမရောလူနှစ်ယောက်ကစွာတိမစီမဟုတ်ဆိုင်ဘူးအဲ့ဒီအကြောင်းကကျွန်တော်တို့သိကြည်တာကိုလေးနဲ့စွာတိမအတူတူရှိနေတဲ့အကြောင်းကိုသိကြင်တာဟွန်းဟွန်းဟေးမင်းတို့ဘာသဘောနဲ့တောင်းမေးလဲဆိုတာငါသိတယ်နော်ဟမ်ဟဲ့ဘယ်လိုချင်သူဘယ်တော့မဖြစ်တော့ပါဘူးတော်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 လောဆယ်ကျတော့တော်ရတော်ရတီရီဘယ်သိခံစားနေရလားရင်ထဲမှာဘာတွေခံစားနေရလဲဆိုတော့ဘာကိုယ်တိုင်တော့မပြောပြတတ်တော့ဘူးတကယ်ချင်းမင်းကိုပန်းမှုကိုစိတ်ဝင်စားနေတယ်ဆိုတာသိကြသွားပြီတည်ငါမင်းရဲ့အောင်ရလေကိုပန်းမှုစွာတေးမနဲ့တွဲပြီးတွေးလိုက်ရတဲ့အချိန်ကြာမှာငါစိတ်တည်းကပိုပြီးတော့တေချာသွားတယ်我也看到了，你在这里找你来的，我也蛮难留恋，我也爱我的。没按我话来等你去耶，古班没耶稣了，不然再等你几天嘛？都讲明个礼拜可等你了吧？我老娘家了嘞，我还请你这样过来嘞，明天家了阿龙来陪的，没骗你，没说他们事。你也没留到嘞，看完龙来陪等你去。ไอ้ตัวกูง่าอ้าลงซุบแผ่ทาพี่ตาบาแต่แม้กูง่าเปลี่ยนแบกก็ปอล่ะพี่ดิว่าบ่รู้เล่าออกมั้ยเนี่ยสวดิ้มาโอเปลี่ยนแบกหลุดตะหมัดทาล่ะง่าแท้ซะแห่กูป้าหมู่หน้ามาตัวปูชื่อเนี่ยล่ะดิหนีจาลายตันย้อนสินสู่ล่ะชื่อล่ะมาเว้ยง่าบ่รู้ตื่นเลยว่าบ่รู้ออกมั้ยนินทินตะหลุไม่ผิดไหนมาโอห่าเนี่ยสวาติมาหนีได้ปုံเซงจี้พี่รอดีสกาပြောတာပါสวาติมาယောက်จ้าစိတ်ယောက်จ้าပုံเซงဖြစ်ပေမဲ့ तू อ่ะမင်းကလေးတောင်မဟုတ်ဘူးလို့ညင်းနေနိုင်လားဒါတော့ဒါပေါ့ဟာကိုပန်းမွေးဘက်ကခန်းစားပြီးတော့ပြောကြည့်တာပါสวาติมาလို့ပုံเซงမျိုးဘယ်အကြောင်းမှစိတ်ဝင်စားမှာမဟုတ်ပါဘူးမာစိတ်ဝင်စားနေတဲ့ယောက်จ้าอ่ะလေယောက်จ้าနဲ့မတူတဲ့ယောက်จ้าလေဟာလူစိတ်ဆိုမှန်းခက်တယ်ဟာสวาติมาငါရဲ့ပြန်မဲ့ဖြစ်မလာဘူးလို့ဘယ်ပြောနိုင်မှာလဲ။ဘာသူ့ကိုမရှုံးချင်။မဖြစ်ဖြစ်တယ်နေ။အနိုင်ယူပြမယ်။ငါစောင့်ကြည့်လိုက်။ကာမွေကာမွေ။အေးချမ်း။ရောက်ကိုလေး။ရောက်ကိုလေး။သူလောင်း။ကိုလေးဘာခိုင်းမလို့။ခိုင်းမလို့မမှားမလို့။ဟော။သူ့မိုင်းဝေလာရင်။သူ့
မသားကြီးကမှာပြီးတော့ဒီပတ်စံလေးပေးထားလိုက်ဟုတ်ဟုတ်နော်ကိုလေးကဘယ်ပေါ့ကိုတယ်မာတဲ့အထင်းရက်ဒီကွာအချိန်မပြည့်သေးလို့ဒါတစ်နေ့လိုက်ကောင်းမလို့ဝိုင်ပါမွေဟာစောဒီပါတယ်မကြာတနာပေါ်တိုင်းငါတို့ကိုလေးကိုလာလာမခေါ်နဲ့နော်ဘာတိမအမြင်နဲ့စောင်းနေမှာပြည်နာဖြစ်တိုင်းကိုယ်ပဲမို့လားခွာမဟုတ်ပြည်နာဖြစ်တိုင်းကိုယ်ပဲမို့ရောက်လာတာမြေကြီးလို့မျိုးမဘာပဲဖြစ်လေပြည်နာဖြစ်တိုင်းကိုလေးပါနေတာမဟုတ်ဘူးကိုကြီးချင်ကိုကြီးချင်ပြောမှလေစွာတိမပြည်နာပွဲစားရေကိုဖြစ်ရောကြည့်ပြောရအောင်ကိုယ်ပဲမို့သူတို့ကနေစနေကြပါဟာကဲခုလာတာဘာကိစ္စလဲပြောစွာတိမခရီးမတူဖြစ်မှာဆိုလို့ဒါတိုင်းအောင်စမနဲ့ကိုယ်ပဲမို့တီရှိတ်ပေါ်လိုက်ခါပြည်နာဟာမြေကြီးမောက်ဟာနင်းရတယ်ပါလေပေါ်တာထင်လို့လားစေနာမစော်ရတဲ့နော်ပြောအဲ့လိုမဟုတ်ပါဘူးဟာဟာကိုလေးမီကျွန်တော်ယူမယ်မီယူပါနဲ့ကိုပဲမွေဒီမှာလာပြီလားမီယူပါဘူးဟာဟာဘုံဘုံဘယ်အဲ့လိုမလဲအဲ့လိုမလဲယူနေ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 နည်းမျိုးကြိုက်ယူနေလေးမှာဟာဘုံဘုံနော်ဩကျွေးကြီးတွေဘယ်ရလဲလားແນ່ແນ່ລະຈ້ານະທີນີ້ອ່າອົ່ນຂໍຊ້ວຍຈັດຊາລູກໍປ້ານຫມົດໂຕປ່ອຍຈິນແດ່ສູ່ຂໍໄລລະຫາອັດດໍເວຍບ້ຍຈົນອົ່ນຂໍຊ້ວຍອີ່ຫຍັງໄຈດາບ້ຍກໍປ້ານຫມົດຊ້າຍມາຊ້າເນາະກູຈະກໍປ້ານຫມົດມົງມາສູ່ບ້າກໍປ້ານຫມົດກູຕະຄາແລ້ວຊ້າໄດ້ບໍ່ລະຫຍັງທີ່ຜິດແມ່ນບໍ່ຈົນອົ່ນຂໍຊ້ວຍບໍ່ໄຈຫູບ້ຍຫາຫໍຕະຄາຊ້ວຍຕິມາຢູ່ລະເນາະຈ້າຕິມແຫວຊ້າປີ້ເນາະອ້ອອ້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 
ကိုဘာကြည့်နေရလဲအားနာစရာကြီးကွာချမ်းယူပြီးတော့လှည့်ပြလိုက်နော်ဟဲ့ဟဲ့တော့ဆက်ဒီမှာလာပါလားဟဲ့ဟဲ့ဟုတ်ကဲ့ဆောက်လာလေဦးသူချိုင်းလှဲလှဲမလို့မလှဲနဲ့တီတီစားစေချင်တာရှင်တော့မဟုတ်ဘူးညာလေးလာပြန်မယ်ဟုတ်တီတီဟုတ်ကဲ့ဟိုဒီအပြူကြီးကလည်းတမျိုးဟုတ်ကဲ့ဟင်းတော့ဒီမှာဆိုဘာလို့ဒီမှာခေါ်လာ။အဲကာလာ။အဲ့ဒီနေမှာမရှင်းတာရှိတယ်။နေမှာမေးကြည့်။ဟာမေးမို့။နေယောက်ျားလေးတွေဘယ်လိုမြင်လဲ။ကြားလေး။တဘောရကြည့်ရဲ့။ယတနာတစ်ခုခုကိုဖြည့်ရှင်းတဲ့နေရာမှာတရားတယ်ညတ်တယ်။ပြီးတော့အမှန်တရားဘက်ကအမြန်ရဲ့။အဲ့ဒါမဲ့ယောက်ျားလေးတိုင်းမှာကျွန်တော်ပြောရအရေးချင်းနေတော့မပြည့်စုံဘူးကျွန်တော်ပြည့်စုံဟမ်မကြတော့မလာပြန်မပြောဘောဟာကျွန်တော်ပြောရအရေးချင်းနေအားလုံးကိုယ်ပတ်မှုမှာရှိရဲ့အဲ့ဒါမဲ့ယောက်ျားလေးတိုင်းမှာရှိရဲ့အရေးချင်းနေကြကိုယ်ပတ်မှုမှာမရှိတော့ဘာအရေးချင်းမှုတွေလဲမိမနောက်ပိုးတဲ့အရေးချင်းနေရလေငါမမိမတွေစိတ်မဝင်စားဘူးဟောအဲ့ဆိုရောက်ကြလေစိတ်ဝင်စားပါဘာဘောအာကျန်စီစီဟာစိတ်ဝင်စားစရာလားဒီမှာငါတကယ်ရင်ခေါ်မယ်သူငါတကယ်ချစ်ရမယ်သူမတွေ့သေးဘူးအကြောင်းပြချက်ကမခိုင်းလုံးတော့ဒီစမှာအခန်းထားသမောမိမတွေကိုနေဘယ်လိုမြင်လဲမိမဆက်စုတယ်တင်းပြောတယ်ဟုတ်တယ်ကွာသူတို့ဆန္ဒမပြေပါဘူးဆိုပြတောက်ပြတောက်နဲ့ပပဖောက်အဲ့ဒါလေးမှန်တယ်အဲ့ဒါမဲ့သူတို့ဆန္ဒတော့ဘာမှပြေပါမဟုတ်ဘူးမြင်တူတယ်နင်းနေငါတော့အမြင်တူသွားပြီအဲ့ဒါကြောင့်မိမတွေကစိတ်ဝင်လာတာ။ဒါမိမတွေတော့အဲ့လိုမဟုတ်ဘူးဗျ။ကျွန်တော်မေးလို့မကြရှာရတယ်။ဘသူပဲသူ့ကိုအပြစ်လောက်လောက်သူကအမြဲအကောင်းမြင်နေဘရောမအပြစ်မတင်ဘူး။အဲသူများမကောင်းကြောင်သူ့ရှိမှပြောရလဲမကြိုက်ဘူးနော်။သူများရဲ့အကောင်းကလေးကိုပဲထည့်ပြီးတော့မြင်ပြပါတဲ့။အဲ့ဒါမှမိမမြတ်တယ်။ကိုမေမလို့ကိုပြမို့နော်။အဲ့ဒါဆိုရင်မတ်တီတီကြတော့ဘလို့မိမမျိုးလဲ။ဟာကိုဘမကျော်ညာဖျက်ဝင်မြန်ပြီ။ဩဘယ်နာဘောကငါမိနေပြေးသားမှာသူ့ဘလို့မိမမျိုးလဲ။ကျွန်တော်ခုပြောနေယောက်ျားနဲ့မိန်းမအကြောင်းလေဗျာမတ်တီရဘေးရပါလားဟာလေကိုကြီးဘက်မကသူ့ကြိုက်ဟာပေါ့ပေါ့ရှာတာငါဘာလို့သူ့ချင်မလဲသိပြီဟာဒါလေးမရဘူးအလောက်ရှက်သွားမရှက်ပါဘူးမရှက်ပါဘူးကဲငါမေးတဲ့ပြေးသားမှာမြင်အောင်မြင်တဲ့အတိုင်းပြောရမယ်ဆိုရင်စွာတေးတို့ရွာမှာကိုနောက်ဝိုင်းဖြစ်ခဲ့ဘူးလေဆိုတော့ချောဆုံးလို့တော့သတ်မှတ်လို့ရတယ်အေးပတ်စံရှိရောမာနာလည်းရှိယောက်ျားလေးတိုင်းစဉ်းစားတဲ့နဲ့အရေးချင်းတွေကတော့ตุ้มมาชิกูไปมวยเล่นซะได้นะเนาะอืมงามาตุ้มใส่หมดซะล่ะฮะแล้วรอบนี้งาตีนะตู้อคุตะโลงาไอ้ผู้คณะๆจ๋าเออบาลุเทนเลยบาลุตีมเลยเปียงาเทนပြောมาซะเนาะตู้งาเมียจိတ်จุยดีล่ะไม่ดีฮะฮะกูไปมวยกูก็รออเทนจี้บาล่ะบาลุเลยฮะลูไรมามานะชิเลยเปียอ่ะรอเล่มะคันลงเมียไอ้ทุทะพี่มาตีโลลูမျိုးมาโปรองชิออกมา
mà nó khu đó xịp à? Chứ nè tụi nó đủ ra là bằng lên tòa trả vậy. Nhi rồi yếu? Cô chết đẹp tụi tụi nó làm xong này mà. Hả? Tụi tòa trả mì. Nên nè anh em tụi tòa trả mì đi nè mà. À tụi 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 จโนอุรุขอจะไม่ใจอยู่เปียอ๋อโหตะคาซอดิมาอยู่แล้วเนาะจะติ้งแหวซาพี่แล้วอ๋อไอ้หลอไปซาดูป่ะอ๋อไอ้หลอมาซาไม่ได้ป่ะอุตรุจุได้ล่ะเฮ้ยเปียอ๋อไม่รู้บาจิเนี่ยแหละอานาใจกว่าใช้อยู่พี่แล้วเลไปแล้วจ้ะต่อซอดิมามามาเตียนด้วยไหนได้งาลุตะฉินใส่ป่องเนี่ยญาลีอ่ะ ง้าโหลิสวาติมาชิมาชูไหนดุโลเวโหเม้งมาแลอเนไถมาตะป้าไก่เลบาเลยเนี่ยอะห่าโหลุยะลิจินแน่นี่ล่ะเอ็งมะกะตะพัดตะเมียนเนี่ยโลบาตีดิเยลุเสยสู่ว่าตะบ้อยูยเยเด้ฮะตะบ้อมิ้วโลชินน่ะซั้นนี่จ๋าล่ะลิสวาติมาแลกูบ้านมวยปอมมายูโลเยเยติเนี่ยวนถั่วนี่ล่ะกูบ้านมวยอ่ะแลสวาติมาปอมมาดีโลเว้นี่มาบ่อะหลุยินนี่นี่นี่ดาโกกะงาไม่เมียนจินน่ะ ตรุบาลุโลง้าโหสอกานี่ดุโลคันซ่าอะไรบาลุมาชินเปียโลไม่ย่าหรอบาลาตีดิเยงาเปียวนี่ดาเนเสร็จเป็นมามาซุโลบาฮะนี่งาเนี่ยเอาเนจิงาอยู่หิงาอเซ่เนสวาเต็มมาอะชงเปียมาล่ะง้าโหลาชินอยู่เนนี่งาคันซ่าเนียบิงาคันซ่าตะโลตูแลเปลี่ยนนี่คันซ่าเสียนี่บาลุโลเลตีดิเฉินลุนละลุนมาผิดบาซินเนฮะเสร็จฉะ มาแล้วเนี่ยไปดอมมาไม่หลบมาตั่นลูกอ้าสงงาเปลี่ยนลงเมติดินี่บาเบ้ลงละมารู้อ่ะตัวอะไรได้นี่สุล่ะไม่มีหรอกเนี่ยกูปั้นหมูไปสั่นพูดด้วยงาพาไม่สู้ลึกเยเลยเนี่ยเลยเมดาเนี่ยเอาไป พี่อ่ะเปลี่ยนไหลไปด้วยเปียวนี่ล่ะแหละตะมี้นี่โกยแป้มมวยเปียวอ่ะสกาตะโบจ่ายเปลี่ยนสินสาไปเปียวพอเนี่ยเปียวละหนูเลยตะมี้เนี่ยบ่ฮู้บ่ห่าได้ต้องบ่ป่าวเนาะอ้าแม่ปอกแก่ช่องเทนนี่แม่บ่ฮู้ตูไม่อยากอ่ะอยากจ้าดิโหปลุมินเล่เด้แม่งมาดิโหปลุมินเล่เด้ไอ้เหรอโหอเมตะมี้เว้ตะมี้ทัตนะดิพ่นฉะเปียไหลอ่ะหึไอ้เหรอโกยแป้มมวยอ่ะตูเนี่ยตะมี้เนี่ยอเมนดูเด้ไอ้เนี่ยซ่าล่ะเ
ားချက်ချင်းတူရင်နှိစက်သွားကြတာပဲမေဘာလဲအမေပြောတာမဖြစ်နိုင်ဘူးထင်လို့လားမေမေဖြစ်စင်နေဖြစ်ဖို့အတွက်တမီးကိုတတိခဏခဏပေးနေလားတမီးနော်တချို့ရမမေတမီးဟဲ့ဟဲ့အော်ဒီကောင်မလေးကိုလေးစုထားတဲ့ထညက်တည်းကအချိန်ပြည့်ပြီဆိုတော့ကျွန်တော်တို့ငွေပြန်ပေါ်တော့မယ်ဟုတ်တယ်ငါတို့ငွေကျူချပေးတဲ့အချိန်နဲ့အခုပေါက်စီးရတော်တော်ဟာနေဒီနေ့တော့တို့တွေအားလုံးပြင်းပန်းကျူနတ်ပြီကိုလေးမှန်းထားတယ်တကယ်ဖြစ်လာတာပဲဗျာအဲကြောင့်ကိုလေးကိုဒီနေ့တကြုံမှဘယ်ကုန်သေးမှမရှင်းနိုင်တာဟုတ်တယ်ကွာငါတို့ကိုလေးညံ့တာတခုပဲရှိတယ်ဘာလဲနောက်ပိုးတဲ့ပြင်းလို့လာပြန်လို့လာပြန်ပြီကိုပန်းမွေကိုပန်းမွေဟာမတည်ဘူးတောင်းလိုက်တာဗျာဟောတနာယူနေတယ်ကိုလေးကိုလေးတခေါက်တော့စမ်းကြည့်လိုက်သမားဒီမှာသူ့ဘက်ကမြောင်းဖောက်နေပြီနော်ဟဲ့ဘိုင်းရှော့ပြောနေရတယ်အသေးပဲမရှိတော့ကွာအဲ့ဒါရုံကုန်လေးကိုခတ်တာငါသားသားသားဟဲ့ဟောပါပါနာသားမဆရာတပည့်ဒူးဒူးနဲ့ဘူးဆောင်ပြောလာကြမတ်တီတီလှတဲ့အကြောင်းပြောနေတာဟမ်
တကယ်ဟုတ်လားကိုပန်းငွေအာမပြောပါဘူးကျုပ်မပြောဘူးသူတို့ပြောနေကြတာဟဲဟုတ်ပါတယ်ဟိုမက်တီကြီးကပဲချင်းချင်းကျွန်တော်တို့မျက်လုံးထဲမှာတော့ကြည့်ပြီးအရောက်ကိုရှိတယ်ဟာကိုကံဖုန်းနဲ့ကိုအေးချမ်းကအလှပတရားကိုခံစားတတ်ကြတာကိုအဲအကြောင်းတီတီကမဟုတ်ဝဲကျွေးမယ်အခုတော့ရှင်တို့မျိုးပြန်နေကြတော့နော်ဟမ်ကျွန်တော်တို့မျိုးပဲလားဟုတ်တယ်ရှင်တို့အကူနဲ့ကျမနဲ့နှစ်ယောက်တည်းစကားပြောကြရရှိလို့နော်啊沒辦法沒辦法喔騙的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 沒騙的沒騙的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 สวัสดีมาบ่ดูโพล่ะแหละอ่าหมดดาบายลาเมน่ะแหละเบ้ติมล่ะตีรีอหล่าโอเตชาไม่จิเบ้เนาะโกปั้นมวยเบ้ผิดตับบ่มล่ะดีมาตีชาจิบิผิดบ่าอ่าไม่จิบ่าวไม่จิบ่าวบายลาเมน่ะแหละบ่ติอูบ่ะอ้าสู่ตีรีผิดมั้ยตีรีอหล่าโอเนเนี่ยอยากจ้าได้อ่ะล่ะเด้ลูกบอกจ้ะซุซุอ่ะแหละชิ้นตะเป็ดนี่บอกว่าชิ้นจ้าได้มะล่ะบ่าเลยโกปั้นมวยเนี่ยมาตีรีอ่ะยุซู้นี่โหล่ะဘသူ့ကိုမေမေစွာသေးမှထဲတီတီကိုပိုလှရဲလို့ပြောကြမှာပဲတီတီရဲ့အလှမှာရင်မခုန်တာဆိုလို့ရှင်းတယောက်ပဲရှိအစမပေးရပါဘူးရှင်ကြည့်တီတီကိုတီချာကြည့်ပြီးဖြေပါဟာမဟုတ်တာလေဗျခင်ဗျာဩတီချာကြည့်ပြီးဖြေပါဟာဟုတ်တယ်မဟုတ်တာလှုပ်မလှုပ်ဘူးရှင်ဖြေပြီးမှလှုပ်မယ်ဟာခင်ဗျာလှုပ်တယ်ပြောနေရင်လေခင်ဗျာတို့អော်လိုက်မှာနော်အာရှင်တို့တော့လှုပ်တော့မလှုပ်မလှုပ်တီတီမေးတာချိန်မှလှုပ်ခင်ဗျာတို့អော်လိုက်မှာကိုယ်ပန်းဝေးတီစုံပြီးတာချိန်နော်မတိပြဒီကမှာအလှဆုံးဗျာအာဒုက္ခပါပဲတွေ့သွားပြီခမန်းလေးကျုပ်တမျိုးထင်သွားရင်တော့သွားပြီဒုက္ခပဲဟာလေကိုပန်းဝင်ရှင်ကစွာတင်းမှာထင်လွဲမှာကိုကြောက်နေရတာဟာဘိုင်းလာမင်းနဲ့သွားစမှာဗျာသွားစမှာဘိုင်းလာမင်းနဲ့မသိအေးဂျာသူတို့လည်းရောဘာတွေပြောမဲ့ထင်လဲဟောခမရကလည်းလူပြိုပြိုတွေ့တာဗျာချစ်ချောင်းတကြောင်းမဲ့လူမောငါလည်းအဲ့ဒါပဲထင်တယ်ဒါမှတို့ကိုလေးလည်းလူပြိုကြီးပေါ်ကအမြဲတမ်းကြောက်တာအစင်ပြေသားမှသေးဗျာဒါမှနှုံးနေကြမတိတိကြွေးတယ်မဟုတ်သူနည်းအစားမှာမှန်တယ်ကိုလေးကိုလေးသူတို့လည်းရောဘာတွေဖြစ်နေမလဲဆိုတော့ဖြစ်နေတယ်ငါပြင်းတော့ကြည့်လိုက်ချင်တယ်လေအထူးထူပါပဲဗျာရဲတယ်မှာကွာစီကွာစီတောင်နေတယ်ကိုပန်းဝေးကိုပန်းဝေးဟာဟာအဲ့ဒါအရေးကြီးတယ်ဗျာဟမ်ပါရီဖြစ်ကုန်လားမသိဘူးလားနားလေပါရီရေးကြည့်ဟိုတိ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 ဒီလိုလာလားမလာဘူးကိုဘာငွေရောအော်ကိုလေးလည်းမရှိဘူးဖေဟာဖေဟာသူတို့ညောင်းလုံးပြောင်းနေကြတယ်သူတို့နေအောင်ဆုံးရွာပြင်းမှာသူတို့ငါ့ကိုမနှောက်နဲ့နော်အော်မနှောက်ပါဘူးဗျာမက်တီရီယာကိုလေးနဲ့ရွာပြင်းမှာကြံခဲ့တယ်သူတို့ဘာလုပ်နေကြလဲဟောအဲ့ဒါတော့ဘယ်သိမလဲမက်တီရီယာကိုလေးနဲ့နှစ်ယောက်ထဲစကားပြောချင်တယ်ဆိုလို့ကျွန်တော်တို့ပြန်လာတာပေါ့မင်းတို့ကလည်းသူတို့ညောက်တယ်ဘာလို့ထားခဲ့ရတာလဲညာလေးတကယ်ချင်းပြန်လွတ်လိုက်တာပြီးတော့ပြောသေးတယ်မုံကျွေးအောင်ပါတဲ့သူကအဲ့လိုပြောတာဟုတ်တယ်ဟောကိုလေးပြန်လာဟာကိုပန်းမွေတီတီနဲ့တွေ့ကြရတယ်ဆိုဘာလို့ဖြစ်ကြသေးလဲကိုသူ့ဘာမှလဲဘိုင်လာမင်းနေရလေအဲ့ဒီမင်းမကြောက်ကျုပ်ဘာလာမပြောနဲ့အဖေရတော့ရှင်းနေပြီမင်းလည်းပုံစားဖို့မစင်းသားနဲ့သူတို့စင်ပြေသွားကြပြီလားသူညောင်လိုက်ဖတ်ပါလေကိုကြီးပဲမွေးပြောရှင်ပါစေသူတို့ပြောင်းဆူတောင်းပေးနေငါဘာလို့ဝမ်းနေနေရလဲစွာဒီမာနင်ဘာဖြစ်နေရလဲသမီးဘာလဲစဉ်းစားနာလဲသမီးဒီမဲ့စားကြမယ်လေသမီးမစားသေးဘူးမေဘာရစားတာကိုလေသမီးရဲ့ထမင်းစားကလေးတစ်ခုစားရင်အစားတော့ပြတ်တတ်တယ်သမီးလေးရဲ့ကဲကဲသမီးမစားသေးဘူးဆိုရင်အမေလည်းမစားသေးဘူးသမီးနဲ့မှအတူတူစားမယ်မမထမင်းစားရင်နောက်ကျနေမှာပေါ့သမီးကတခါစားလိုက်မလဲသမီးကပြန်လိုက်မလားအခုပဲစားမယ်အခုပဲမစားဘူးဘလို့ဖြစ်နေတာလဲအမေသမီးအပမီလာတော့မဟုတ်ပါဘူးနော်ဘာမှဖြစ်ပါဦးမေဒီကလေးမှတစ်ခုခုတော့တစ်ခုကြာနေကြ
ဒီထဲမှာငွေရှာတာလွယ်လိုက်တော့ကွာငါကပဲတော်လို့လားသူတို့ကပဲတုံးလို့လားတော့မသိဘူးငါဖဲခိုးတာတယောက်မှမသိဘူးလေကွာဟာကလာနာလာတော့စိတ်ချိုက်သုံးမဲ့ဟဲ့ဖဲဘသူကတော်တယ်ဘသူကတုံးတယ်ဆိုတာမြင်အခုလက်တွေ့ပြရတယ်ရဲ့အိတ်ထဲမှာပါတဲ့ပစံအကုန်လုံးမဟုတ်ဘူးပဲဘာလဲရောမင်းတို့မိုက်ကြီးခွဲရလားငါနေမပြေဘူးနော်ဟာတွေ့ရကြိုက်သွားပြီကွာတကယ်ရဲပြန်ဆန်းကြည့်တော့ဒီနေရာဖေးသီးနေလာမဟောင်းနဲ့နှုတ်သီးရောဖြတ်ခိုက်ပလိုက်မယ်ဟာနေလိုက်လာကိုလေးကျုပ်နှိပ်နေတာ။ဩကျုပ်ကဘယ်လိုညောင်းမှုလို့လဲ။အခုလေးကြည့်ရတာခောက်တော့ခောက်ပြန်လျှောက်ပြီးတော့ညောင်းနေနှိပ်နေတာ။အခုလေးပုံနဲ့တစ်ခုခုစဉ်းစားနေတယ်။ဟိုပြောကြည့်ပါလား။ကျွန်တော်တို့လည်းဝိုင်းဝန်းပြီးစဉ်းစားလို့ရစဉ်းစားနေတယ်လေ။မင်းတို့လည်းစဉ်းစားပါလား။ဟဲ့။ဟိုစဉ်းစားနေ။အဲ့တော့ကိုလေးပြဿနာကိုပြောကြည့်လိုက်။တီးရင်းနဲ့ဆွာဒီမှာဘသူပူလှတယ်လို့မျိုးစင်မှာတင်တယ်။အခုလေးကလာနောက်နေပြီ။ဩမင်းတို့မေးကြည့်စို့။မေးတာပေါ့ပေါ့။ကိုလေးကလည်းဒါတေးွားလုံးဘသူ့ကိုမေးနေတီးရင်းလှတယ်လို့ပဲပြောမှာကို။မေးလေးတယောက်ရဲ့အလှောက်ကိုမင်းတို့ဘာပေတန်းတိုင်းကြရတယ်။ဟမ်။ကိုလေးစကားတွေကအတူဆန်းနေကြီးပဲ။ကိုလေးကလည်းအလှတရားကိုတိုင်းနေပေတယ်လို့ရှိလို့လား။ငါဆိုလိုတာကမင်းကတီးရင်းကလှတယ်ဆိုတဲ့အဖြစ်ကိုဘလို့ပုံသင်တိနဲ့တွက်ချင်ပြီးမျိုးထုတ်လိုက်တာအဲ့ဒါကိုမေးတာဟာအဖေကရှင်းနေပြီတီတိကမိမဆန်းဆန်းလှတယ်စွာတေးမကဟိုမရောက်ဒီမရောက်အဲတီတိကိုကြတော့ရွာကလာသားတွေအကုန်လုံးစိတ်ဝင်စားတယ်စွာတေးမကကြတော့ချင်းမြန်လက်မြန်မှုအကုန်လုံးကြောက်ကြတယ်တိုင်းမှုပြီးတော့လူသေးလို့လာကူလေးရတွဲပြီတွဲပြီအဲ့မှာမင်းတို့နဲ့ငါနဲ့အကြီးအစတွဲတာပဲဒီမှာမိကြီးလေးကအလှတရားဆိုတော့ရုပ်လှဖို့တည်းစိတ်လှဖို့ပူအရေးကြီးတယ်မှတ်ထားဟာဒါဆိုရင်ရွာထိပ်ကတူရှည်ရောက်တဲ့အမိနာကြီးကိုယူလိုက်ဟဲ့သူကရေရောတယ်တနစ်ကိုတသားကြအေးဘာဆဲလို့လဲအဲဟိုရွာလေးကခလေးတွေကိုသူသားလေးတွေလို့သဘောထားတယ်ပတ်စပ်မရှိရင်လက်ကားချွေးတယ်အမှုတွေလည်းပြီးတယ်အမှုတွေလည်းပြီးတယ်လာမရလာမရွေးနဲ့လာမရွေးနဲ့လာမရွေးနဲ့မမှတ်တာမိန်းကလေးတွေလှပြီဆိုရင်မာယာများတယ်အတ္တကြီးတယ်သူတို့ရဲ့လှမှန်တဲ့အရာရောအနိုင်ယူခြင်းစိတ်ရှိတယ်မကြဘူးလှတာမင်းညစာခက်တယ်ဟောမိန်းကလေးတိုင်းလည်းအမှုလေးပြောသလိုဟုတ်ပါဘူးကိုလေးဟာယောက်ျားလေးတိုင်းကလှတာမက်ချာတာအလှပမကြိုက်ဘူးဆိုတဲ့လူကမိန်းကလေးတယောက်ရဲ့အလှပကိုပိုင်ဆိုင်ဖို့အတွက်မစွန်စားရတဲ့လူတတ်တိမရှိတဲ့လူကိုလေးရဟွန်းမောင်မိန်းကလေးတယောက်ရဲ့အလှပကိုပိုင်ဆိုင်ဖို့တတ်တဲ့နေတော့စွန်စားစရာမလိုပါဘူးကွာအမြင့်ဆန်ပန်းကိုလူရရင်တော့တုံးခုဖို့အတွက်အားဆက်မှာပဲကိုလေးရဒီမှာမေတ္တာနဲ့အရာရောအနိုင်လို့ရတယ်ကွာတခုရှိတာကိုလေးလိုအုံဘုံတယောက်နေနဲ့ကိုချစ်တဲ့သူကိုချစ်တယ်လို့ဖွင့်မပြောသေးဘူးအချစ်ကအကူလေးစီကိုအလိုလိုရောက်တော့မှာတော့မဟုတ်ဘူးဟုတ်တယ်ချစ်เจ้าကိုနားမလဲတဲ့အကိုလေးနဲ့အချစ်เจ้าကိုဆွေးလို့ရတယ်ဗိုက်စာလာမနေ့စာတွက်ချက်ဟာကျောင်းနေတယ်ဟောချစ်ပုံမှာထင်မြင်ယူစားတာကိုယ်လေးနေကြပါလားဟွန်းငါအများကြီးလေးလာတင်ယူအောင်ဆရာမလာလေခေအားပေးပါအောင်မားတို့ရွေးနေလိုက်တဲ့အစီအများကြီးပါလို့ရမ်းလာတည်တာမယူသေးပါဘူးဆွာတင်းမရဲ့သွားစရာပွဲလမ်းမရှိလို့ရှိတာတွေတော့အကုန်မွေးရသေးဘူးဟိုဒါနဲ့လေစကားမဆက်မတီတို့ချီနေထူပြီလားဘာပြောတာလဲဆွာတင်းမရဲ့မောင်မြလေးရလေမတီနဲ့ကိုကြီးပတ်မွေးချီတွေကိုပြောတာဆွာတင်းမဘာကြားထားလို့လဲကြားတာမဟုတ်ဘူးကိုယ်တိုင်မြင်ခဲ့တာရွာပြင်မှာနှစ်ယောက်ထဲညှိနေရနော်တကယ်อืมဒီတခါတီတီနဲ့တွေ့မှာမေးကြည့်အောင်မယ်
ဒါနဲ့စကားမဆက်ဆော်ဒီမာတို့နှစ်ယောက်ကိုအဆင်ပြေစေချင်လို့လားအဆင်ပြေစေချင်တာဗောမမိုက်တို့နှစ်ယောက်ကအရန်လိုက်တာရွာမှာမင်္ဂလာပွဲရှင်လေဆော်ဒီမာအထိတ်အများကြီးရောက်အောင်မှာအဲဒါကြောင့်မမထူးပြီလားလို့မရထူးရင်ဆော်ဒီမာကိုအရင်ပြောနော်အဲဒါမှာအထိတ်အများကြီးဝယ်ပြီးရှင်းသားမှာစိတ်ချပါဆော်ဒီမာရဲ့ထူးတာနဲ့ဆော်ဒီမာအရင်ဆုံးပြောမယ်ကျေးဇူးပဲအဆော်ဆော်ဒီမာတော်ပြီကောင်းပါပြီရှင်ဒီမှာထည့်အားပေးအောင်လေမပေါ်စားတယ်မို့တက်ဘူးကျေးဇူးတင်ပါတယ်မဆော်ဒီမရောင်းတဲ့ထည့်ဝယ်ပြီးလူသွားတဲ့သူမရှိခဲ့ဘူးပါဘူးတော်ပြီမမြလေဘဝမမိတ်တက်တဲ့သူတော်ရောင်းလာအောင်တွေ့လားတွေ့လားသူ့အဆင့်သူပြသွားတာငါလေသူ့ကိုမြင်အလိုလိုဒေါသထွက်တယ်นี่เมียนล้วยนี่ดาบาตีริเยงาไม่ติดใจเอาส่งมีตู้อเมจิไล่တော့ तू อ่ะเนเน่โกปั้นมวยโตตึกไล่ดาเว่เด้เฮ้ยโอลี่อ๋อสอดได้บ่เด้ออ๋องาเนี่ยมากาสินี่ป่วยจิ้มพี่บีอ๋ากูเนี่ยมาโหเดียวสุดแล้วป่วยจิ้มพี่เอาตายปิดเด้ฮะบ่กวยตันสินี่บ่าเบเดียวบ่าไม่ติดใจซะมาเลยเด้อพี่บ่าถ้าจนเตียลงลาเราบ่มีอ่ะกูอย่าไปด้วยเนี่ยนี่ပြောလဲငါခမ်းပါပဲเนาะအခုတော်တော်ငါမတွေးစရာတွေတော်တော်များနေတယ်ထင်ပါတယ်တွေးเนาะစဉ်းစားစဉ်းစားကြက်ကြက်သားစဉ်းစားဟာကျွန်တော်သားမိမယူကိုစဉ်းစားရမယ်ဆိုအောက်ချစ်လို့ပြီးမာနာကြီးနေမိမပြီးဘရောမစဉ်းစားပါမို့မာနာကြီးပြီးလူလူလို့မထင်လို့ရှင်ဘာမွင့်ကြမင်းငော့မယ်ဟာအောက်ချစ်လို့ပြီးဘဝမေ့နေလဲစီးပွားပြက်မယ်ပလိုင်းပေါက်နဲ့ဖားကောက်လို့ဖြစ်မယ်ဘာလို့ဖြစ်လဲဘာလို့ပြောနေလဲနင်ပြောတယ်မှာအဆန်းနေပြီနင်ဒေါသထွက်တာကဆန်းနေတာเนาะစမ်းဆိုလူထုလူစားနဲ့တွေ့ကြတာတော်ပြကိုတော်သားကိုနှမ်းအောင်ထဲအောင်ပါသွားပြီဟာဟေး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 ဘာဒီမှာဟာဘာပြောပါလဲစမ်းနေပြီပဲမောင်ညိုတမျိုးလောက်ချပါအောင်ကွာအေးအေးအေးလာပြီလာပြီလာပြီကဲလာပြီဆိုမြန်လာပါကွာအေးလာပါပြီကွာဟဲ့မကြိုက်တဲ့လောက်တော့ကြားတဲ့လောက်ရှင်းများများတောက်လေမောင်ညိုတို့ကကြိုက်တယ်ဟာတော်တော်စကားချေတာပဲကွာအမီးယူကြတော့အေးအေးအေးရမယ်ရမယ်ဦးစိတ်မန်သမီးမင်္ဂလာဆောင်ဘယ်နေတော့ဟာအခုလာမတနေခုနေနေလေဘာလို့လဲမင်းလည်းမျိုးတော်လို့လားဒါမတော်ပါဘူးဒီရဲ့ဘိုင်းဘိုင်ပြက်နေလို့ဂဲဘူးလေးမျိုးမင်းကသွားတောင်းမလားလို့ဟဲ့ရောဂဲဘူးစီးပွားပြက်တောင်းလို့ရမလားကွာမယူနေလို့လားဟာရောတတိုးသားမျိုးကတထေးသားကွာတူရတာမပေးလို့ရတော့လေမင်္ဂလာညမှာဂဲမိုးရွာပလိုက်မယ်ကွာမင်းလည်းမင်္ဂလာဆောင်ပြီးတယ်မြို့တစ်ခါတန်းခေါ်ပါမင်းပါလို့မညာဒီစောင့်ရမလို့ပါဘူးရွာထဲကစီးတောင်းလိုက်မှာပေါ့မပေးလို့ရတော့လေဘာဘူးကြောင့်မြို့သားတိသွားစီသူများတကပေးမှရမယ်ပစံကိုမြှို့မနေစမ်းပါနဲ့ကွာငါတို့လက်ခံထားတဲ့အလုပ်ကိုပါအာရုံစိုက်ရလို့ရှိရင်မင်းတို့အတွက်မျိုးမျိုးမြတ်မြတ်ပေးမယ်အဲ့ဒါဆိုလေပွဲမြမြန်စလိုက်မယ်လေကွာမလို့စမ်းပါနဲ့ကွာငါဖြူသလားမဲသလားသိတာမဟုတ်ဘူးသူတို့ရဲ့နာမည်ကိုပဲကြားဘူးတာလူမမြင်ဘူးသေးဘူးထဲရောက်တဲ့ကောင်မလေးဆိုလို့ရှိရင်ငါတစ်ခါတစ်ခါတော့မြင်ဘူးလေကွာကျုံလို့ရှင်ဆွဲစီလဲရမလားမလောနဲ့တော့ဟေးအောင်နေနှစ်ယောက်စလုံးကိုတပြိုင်တည်းရောင်းအောင်ဝင်ဆင်ပြီးတော့မတို့အပိုင်ကင်မယ်အဲ့ဒါမှတခါတည်းပြက်မှာတွေ့ရင်လဲငါတို့ရှာလူဟုတ်မဟုတ်မင်းတို့နည်းနည်းလေးအစပြုတ်ထားလိုက်ပါကွာကြာရင်ငါကမကြိုက်ဘူးတော့သူဖြစ်ကြတာနောင်ကြအောင်လှုပ်ပေးဖို့မလားဟေးအောင်ငွေရှိမို့တက်တည်တော့လိုတာဘောကွာမဆိုးပါဘူးပြီဟိုအခုလောလောဆယ်တော့ဟိုငါရွာလိုက်ခဏပြန်လဲမှာကွာဟိုမိမခဏလေးပြန်လှုပ်ပြရအောင်မယ်ကွာလောဆယ်ငါသူ့မိစားနေရဆိုတော့လှုပ်ပေးမှရမှာကွာဟုတ်အဲ့ဒါငါလိုက်မယ်ကွာမင်္ဂလာပွဲတော့ငါနည်းနည်းစနစ်နာလိုက်အောင်လိုက်ကလေးမိမတခါလိုက်မလားလက်ချင်လေးကွာငါလေးမပြည့်သေးဘူးထပ်ပြည့်လိုက်အောင်အောက်နောက်တော့ဟောက်တော့ဟောက်ရသွားတင်မသွားတင်မဟဲ့မင်္ဂလာပွဲအမိငံပင်းမမှားလာပုတ်ပြရဒီပွဲမှာငံပင်းမအလားဆုံးဖြစ်ဖို့အရေးကြီးတယ်မလာပြီးသားပါဦးကျော်ရဲ့ဘာဝူလာနော်စွာတင်မထဲဝူလာပို့တော့လှအောင်ပါစိတ်ချအချိန်မီလာပို့ဝင်မယ်ပစ္စည်းကောက်တော့ဈေးကောက်တယ်နော်အဲကိုင်ချင်တော့ကုန်ပြီဒီနေ့ရရင်ဒီနေ့လာပို့လိုက်ဟာဟာကြိုက်ပြီအဲ့ဒါရရင်ချင်းချင်းလာပို့မယ်သွားပြီနော်တေချာဝါကြီးပါငါတို့ပါဆက်လုပ်မယ်ပေသီးပြောသလိုပွဲလေးပြုတ်လိုက်တော့ကောင်းတော့
คลิปมาขนาดขนาดรู้เลยเปล่าเรื่องในไรเด็ดเห็นฉันหนอมาบ้างเนาะอ๋อเงาด้วยมาบ้างเลยเงาไม่ไหมตัวเวมาบ้างฮะคลิปมาไม่อะแต่พี่รู้อยู่ฮะสวัสดีมาไหมล่ะพูดเลยแต่พี่รู้ยังมาสวัสดีมาจากเนี่ยมั้งสิเอาด้วยตีจาวไว้ก่อนเทลี่วันแล้วเจ้าเจ้าเนาะเลยไม่มาตาผิวไรอยู่ไรอ๋อมีว่าดูเราดอกเพลผิวมันเลยฮะตาอยู่เลยสวยเนาะทะเลตาเงินเลยไรเอาด้วยดีสิเนี่ยงานไม่มาเนี่ยไรบ้างเราอะฮะไม่มาเราตาไม่เหรอวะที่นี่รู้พี่มาบุเขาชิวละมาไรเราเลยตัวกว่าเจ้าเจ้าบอกว่าอะไรดีอ่ะเอาด้วยอ๋อพี่รู้เลยงานเจ้าเนี่ยงานอยู่ที่มาบุสวยอะเข้าเดี๋ยวเลยเราไปได้บ่งจิ๋วอะไรบ้างพี่รู้เลยลูกบ้าวะลูกเดียวนี่เฮ้ยเช่นเทมิลามจอนสวัสดีมากูแม่นะเทเนมิวไปแล้วจ้ะปะซ่าอ๋อเอ๊ะๆๆฮะป้ามุ่ยเรียกอะไรล่ะเลยวะเมียสิล่ะกะจ้องมาได้ทะเนี่ยดิเซ็งเปี้ยบอ๋อเอ๊ะเมินมาได้ทะเนี่ยดิดีเนี่ยเล่าเสียเนาะอ๋อย่าบาดีกว่าเออตะไคร้เตะเลยอย่าดิบ่เอ๊ะไอ้โดมาเว้เตะไล่ตอกว่าเล็ดซ่าเลยครับครับแล้วตัวบ่เตะกูได้วะอ๋อเอ๊ะๆป้ามวยสุดาเมนละอ๋อครบป่ะเนี่ยท่านเนี่ยยองเสียชิรุล่ะซิงก้องไปมั้ยดิมามาท่านเนี่ยยองเสียเราไม่ชิรุเล็ดตี้เว้ยชิทําไมจี้อ่ะล่ะยันหลูนี่แหละกูห่มล่ะบ่เต็มมาล่ะบ่งั้นเมนเนี่ยก็เลยอเป้อยู่รอชิบาเลยกว่าซ้ายอีบาล่ะเปียวจี้ดิงาနိုင်เก้รุชิงาผิดฉินเนาะเมนหลุกูยะเมนနိုင်เก้เลยสวยเมนง้าโจ้ไจ้ตุหลุจุกอ่ะจ้องแม้ตะตะจี้ยันผิดฉินอูบ่ะเค้ามีสนาပြောจุเลยย้อไปด้วยเลยย้อไปเลยเอ้าเมย์บ้ามาง้าต้องสู้ไปไม่ไม่ใช่ง้านําไปเปดีง้าผิดฉินเราเว้ยเมย์ลุกไปอ่ะเว้ยต้องมาครับตัวมูเลยดิครับเมย์อลายอยู่อ่ะฮะง้าเจ้าปะนี่ล่ะบ่มาแล้วตัวเจ๋งสู้จุตีกันมาหมดเนาะตีมาครับเมย์บ้าจนเมย์เอาเรานะคาฮิจีนะไปไอ้ตีเลยเอ้าเอ้าทีรู้นาจินาเนี่ยอซอยก็เปล่าไล่บ่กระเป๋าสันน่ะผีซี้ไปมาบ่เนี่ยฮะมัดท่าจุ๊กนําแม้ปั้นมวยเนาะอฉิงแม้หมดกูไม่โทษไม่ทินเลยตีรีทีนี้งัดตังเงินเจี๊ยเนี่ยนะจีรุ่ยหวนโหล่ะสิฉันตาลูกบ่ตังเงินจีนเปียวเสียซูแล้วเปียวมารู้แล้วเปียวอย่าเนี่ยเปียวจีบาล่ะงาอาจารย์ยารู้มาหมดตาตังเงินจีนเนี่ยเปียวๆมาติมาบ่ที่บ้าลูกล่ะอโมยาลูกล่ะป๊อปๆชาๆถ้าซูกูบ้านม้วยเนี่ยอเซนเปียตาลูกล่ะไอ้ลูยาเทนตะล่อไม่ล่วยบ่าวค่ะถ้าซูเนี่ยกูบ้านม้วยโหเม้ไล่ไหนลูกสิฉันตาไปเปียวน่ะล่ะโนๆလုံးဝမဟုတ်ဘူးငါဘွားမှာအရှုံးဆိုတာဘယ်တော့မှရှိမလာစေရအောင်ဟာဟေးဟေး
ခုကြာခြေလက်နေတက်လို့ပါလားမသိစီတော့မလားအာငါဘာကြီးတက်သွားမှာလဲမလဲအစင်မပြေသေးဘူးလားစတိမဝင်ပြောပြရမလားမလို့ပါဘူးငါရင်ထဲမှာသူရှိကိုမရှိတာတကယ်အဲ့ဆိုဦးနဲ့ဘာပြောနေကြကိုပမ်းမွေတီးလေးနဲ့စွာတီးမဘသူပို့လာလဲဘယ်နေဦးစွာပြန်မလို့လားရွာထက်တောင်ရောက်ရင်အိမ်ပြန်မို့လေဟုတ်အဲ့ဒါဆိုငေါ့လိုက်ဖို့ပါနော်အဲ့တီးလေးတို့အိမ်ရှာကိုဖြတ်ပြန်ပါဘာလဲထွင်အောင်မို့လဲဖယ်စမ်းပါငါနေမယ်ဘာလဲတဲ့နော်ရလားရတယ်นี่บาริชอบลงโนเลยทีงาบ้ามันไม่รู้ป่าวอธิกอ่ะตูรู้เหนี่ยวต้วมนี่บ่เว้ยเอ้ดามะงาซ้ําเว้ยไอ้เปียวมาตูรู้จ้องแล้วเน้นตี้เหยทาเนี่ยฮะตูรู้อ่ะตะยูตันตะซุดโทรดิฮะตูรู้บะตู้มาอเมิกไปลูกย่ามาบ่ห่มงาเนี่ยตะหยอได้ตูรู้นี่แหละตูยจ้องเว้ยฮะงาติอ่ะบ่เน้นส่องจิอะคู่สวยเลยตูรู้เหนี่ยวส่งมาแล้วจ้องนี่แล้วติริกูแกเนกูลีเนี่ยแม่ติริเนี่ยสะสนบลูสะผิดมั้ยลูกเค้าเนี่ยอ่ากูลีอ่ะมันปัดตาหรอกกว่าข้องลีเพชะหญิ่งไหลกันน่ะป่วยอ่ะเต็มนี่พี่เอ๊ะเปียจุกก็เลยตรุเนี่ยกูอสินดีสิจนาอ่ะเปียဒါမှလည်းကျတို့အစားပေါက်ချောင်းပါလေမက်ဒီလီယာသဘောကောင်းတယ်သဘောကောင်းတော့သူညာစားလို့ရတယ်အကိုလေးကကက်စီနဲ့တက်တုန်ဒီတော့မှအလုံးကြီးထားတယ်ဟုတ်တယ်ဟေးဒီမှာစီပလင်းတော်သူကအမတ်မတ်တာဟိုတနေ့ကငါမသိဘူးထမင်းလေးစီစားစားမိပါတယ်ပွားတာပွားတာနားကိုပူးလို့ကဲဒါဆိုရင်ခမရောကျုပ်ရောမက်ဒီလီနဲ့ကိုလေးသဘောတူတယ်ဆိုရင်ဝိုင်းလို့ရမှာโอเคစစ်စင်ရေးစားလိုက်ကြအောင်စွဲမယ်ဟာဟေးမင်းတို့ကအလုံးမလို့ဘယ်နဲ့ဘာလို့ထိုင်ခိုင်းတိုင်ပြနေကြတယ်ဟိုအကိုလေးနဲ့ဟေးဟုတ်တာဗျာ။ဟဲ့ဆက်ပြော။ပြပါပြော။ဟိုဒီလိုကိုလေးရဟာကိုလေးနဲ့စွာဒီမနဲ့ပြန်လာရင်ဟိုစားလာအောင်ဆိုပြီးကစုံလေးပြုတ်ထားတယ်။အဲ့ဒါပြောမလား။ဟောရဟုတ်တယ်။အဲ့ဒါကြောင့်ဒီအိမ်လာရင်မပြန်ကျင်တာခုပဲပိုက်ဆံလို့ဖတ်တော့စားတယ်စဉ်းစားတယ်။ကဲမင်းပြုတ်ထားရဆိုကစုံတွိုင်းတယ်နော်။သိခံမယ်။ကဲရုပ်ကြီးစားရဆို။ဟာအင်းဗျာဘာလို့အကုန်ယူလာတာလဲကွာဩမင်းရယ်ကွာတို့ကဘိုက်စားတယ်မကြောက်တာမင်းပြုတ်ဝင်ပြုတ်တော့ဘာလို့သုံးလုံးနဲ့ပြုတ်တာလဲမြေမြေဆက်ဆက်ပြုတ်ပါလားဘောလေလေစားလို့ရတာဘောကွာထုံးစံပြတ်မှာဆိုလို့ကိုလေးဒီအိမ်မှာဘာပဲဆက်ဆက်တယောက်တစ်ခုပဲလေအားကြောင့်တစ်ခုလဲဆိုတော့မဟုတ်ပါဘူးဟာတို့တခုလည်းမပါဘူးစားပါအဝတာစားအဝတာစားစားအကုန်စားတော့ကျန်တဲ့ဝေစုကမတည့်တော့ဘူးစားအဲ့လိုပါစိတ်ထက်တဲ့အထူးမြတ်တယ်ဆော်ဒီမမ်ဘာကူမတရီထားမိလဲမင်းပြောလိုက်ရင်တော်တော်ချစ်စရာပုံလာတယ်ကိုဘာပါပါပြောလိုက်တယ်အော်နေပြောလိုက်ရင်ချစ်ဖို့ကောင်းတယ်လို့ပြောတာဟာဗျာဟုတ်ဆော်ဒီမမ်ဟုတ်ဘိုက်စားလေလို့ပြီးတော့စမ်းကောဘာလို့တော့ဟာဖြစ်ရမလဲအကူလေးကအပြူလေးကိုချစ်ဖို့ကောင်းတယ်လို့ပြောတော့ရှက်သွားတယ်ရှက်သွားတာအကူလေးအကူလေးစကားကြောင့်စွာတိမရင်ကုန်သွားပြီးရှက်သွားတယ်လို့ဖြစ်နိုင်ကောင်မလေးကငဲသာငဲလက်သံပြောင်ချက်ကလည်းစိတ်ဆင်းအတိုင်းပဲဟုတ်တယ်ပြီခြေထောက်တွေလည်းဘလူးကိုပြန်နေရပဲဗျာဟောင်းကောင်ကျမနဲ့တော့မားတယ်ဗျာပန်းမွေးရဲ့လက်ဆက်လက်နာလည်းမသိဘူးငါလည်းကြေရလာနေမြင်သွားတယ်ဒီတစ်ခါတီးကိစ္စအောင်မြင်ဖို့အတွက်ဆိုရင်အခုကြီးနဲ့တို့တော့မှရဟုတ်တယ်အချိန်တွေမလာရင်သူတွေကိုသေချာမှာတော့မတို့အကွက်ချပြီးတော့လက်နက်ပါ3သိန်းသုံးအောင်မယ်ကွာဟုတ်တယ်ဒီတစ်ခေါက်ငါတို့လူမိုက်ဆက်ဆန်သွားပြီးဖြည့်ရှင်းလို့မရနင်တို့ကဘလို့နီးနေမယ်ရှင်ရှင်ငါဖြစ်ချင်တဲ့ပုံစံကိုမလုပ်ပေးနိုင်နင်တို့လူချင်းနဲ့ပတ်စံလည်းရမှာမဟုတ်ဘူးနော်ပေသည်ပေသည်ငါကတော့ငါမောင်လူမိုက်ကြီးဆိုပြီးတော့ထင်ကြီးထားတာလက်ဆက်တက်တော့နင်ကနွားချီရခွက်တည်းရဖာ
ပေါက်လေးပဲတီတီနေငါစိတ်ကိုမစွန့်နဲ့နော်နေမျက်စိရှင်းပါလေအဲ့ဒီကောင်ငါတတ်ပြမယ်အဲ့ဒါဆိုရင်နေနဲ့ငါလည်းထက်သွေးသွားမှာပေါ့ညီတို့ကိုပန်းငွေနည်းနည်းမှထိလို့မရဘူးနော်ငါဖြစ်စေချင်တာကစွာသေးမှဆိုတော့ဟိုမြောက်ဒီမြောက်ကောင်ပါလေသူ့နားကိုကပ်နေဖို့ပဲရှင်းလားနေဆန္ဒဒီလိုလားနေဆန္ဒပြဖို့အတွက်ဆိုရင်လောကကံရနည်းနည်းလေးခက်လေရတယ်လေငါပြောတာအထက်နှစ်ဆကျင်းနေလားရှစ်ပိုင်းလေးပဲစောင်းနေလိုချင်တဲ့ပုံစံတွေကိုကွတ်တိရောက်စီရမယ်အဲ့လိုပဲဖြစ်ရမှာပေါ့ညီတို့တည်င်းထူရင်ငါစီတော့အကြောင်းကြားမယ်ပေတီးကိုယုံနေစမ်းပါ။ဆေးရောင်းသွားတော့မလို့လား။အာဟုတ်တယ်တမေ။ဘာမှကျင်လဲဘာစားကျင်လဲ။သိမ့်ပါဝေရ။ဘာမှလည်းမပါဘူး။ဘာမှလည်းမဝယ်ခဲနဲ့။ဟိုတမီမသွားပါနဲ့လားကွယ်။မမေစကားအဆမ်းမလား။ညာအမေအိမ်ပဲမကောင်းဘူးတမီလေး။အမေစိတ်တွေလင်းနေတယ်။ဟိုဖြစ်နိုင်လေဒီရက်ထဲမှာဘယ်မှမထွက်ပါနဲ့လားကွယ်။ဥပါရညာဥပါမရပါနဲ့မေ။ကောင်းတော့လည်းကောင်းတာဖြစ်မှာပေါ့။ရှေးထုံးလည်းမပင်နဲ့ဈေးသုံးလည်းမလွယ်နဲ့တဲ့တမီရဲ့။အမေအိမ်ပဲကလည်းမူလင်းကနေလာမှက်တာဆိုတော့ပို့ပြီးသတိထားလိုက်မယ်။အဆုမေဦးတမီးသွားနဲ့မေဖျားရှင်ခိုးပြီးတော့ပတိလေးစိတ်နေလိုက်လေအဆုမေမြတ်တာကြောင့်တမီးအညင်ကင်းမှာပေါ့နော်ဒီတခါတော့အမေစကားကိုနားထောင်လိုက်ပါတမီးရေမေဦးတမီးဟိုလာဆိုင်ပေးတဲ့ပတ်စံညာဒီနေ့အကုန်သိရမှာတင်းရစာလောက်ရှိရမေဒီနေ့တမီးမသွားဘူးဆိုရင်သူကမလာတော့အကြောင်းပြပြီသူတို့သုံးလိုက်ကြမှာပြန်ရှာဖို့လည်းလွယ်မှာမဟုတ်ဘူးဒီနေ့တရတော့ခွန်ပြူပြီနော်မေနော်ခတ်လိုက်တာတမီးရေခတ်ပါဦးမေပါပြီနော်မေနော်ကောင်းမြရလေသတိနဲ့သွားသမီးရေဟုတ်ကဲ့ဟဲ့ဘာဖြစ်ဖြစ်ဘာဖြစ်ရမလဲငါကအိမ်မက်အကြောင်းကိုစဉ်းစားနေအဲ့အိမ်မက်ကတခါမှမမက်ဘူးဘာမလဲဟုတ်ဘာမရမလဲအိမ်မက်ထဲမှာမောင်နုံတို့မင်းတို့ဇလုံးကြီးတွေထည့်ပြီးငါအဝါဆွားတာအရာသာရှိလိုက်တာကွာအိမ်မက်ဆိုတာဗျောင်းမြန်ကောက်ရတယ်ဟမ်အိမ်မက်ထဲမှာခင်ဗျာအဝါဆားရင်အပြင်းမှာငတ်မှာဟာဖေသူများမင်္ဂလာယူနေတာနင်းအပြည့်စကားလာမပြောနဲ့ဟာကျုပ်စကားမဟုတ်ဘူးကျုပ်ပြောတာလည်းမဟုတ်ဘူးရှေးလူကြီးသူများတွေပြောတဲ့စကားကိုခင်ဗျာကပြန်ပြောပြတာခင်ဗျာကျိန်းသေးငတ်မှာဖေငါဘယ်တော့မှမငတ်အကိုလေးရှိပြီသူမငတ်ဘူးမင်းမပြင်းနိုင်တာမပြောနဲ့ဟာပြင်းနိုင်တာကိုပြောမယ်အခုခင်ဗျနေမကောင်းဖြစ်ပြီဗျာရေတောက်ရင်လည်းအံမယ်အစာစားရင်လည်းအံမယ်အဲ့ဒီတော့ငတ်ပြီပေါ့မင်းကမင်းကမဟုတ်ဘူးဟမ်ဟဲ့မင်းကမင်းကဟဲ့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 ဘာလို့ဖြစ်နေကြလဲဟာမင်းကမဟုတ်ဘူးဒီကောင်ကျွန်တော်အိမ်မက်ကိုအဖြတ်တွေလိုက်ပြောမင်းဘာအိမ်မက်လဲအိမ်မက်ထဲမှာကျွန်တော်ငွားနုနဲ့ထမင်းနဲ့ဟိုဟာဆားတာကိုလေအိမ်မက်ဆိုတာဘယ်မှာတော့ရတယ်နော်အားကြောင့်ကိုအိမ်မက်ထဲမှာအဝါစားရဒီကောင်ငတ်တော့မှလို့ကျွန်တော်ပြောနေတာမင်းပြောလို့ကဲတော့ပါတော့ဘာကဲတော့ပါတော့တော့ပါတော့တော့ပါတယ်ဟုတ်မင်းလို့အိမ်မက်မဲ့တယ်ဆိုတော့ငါဖတ်ဘူးတဲ့ဆောက်ထင်းမှာအဲ့လိုအိမ်မက်မဲ့ရင်မကြခင်မှာမင်္ဂလာတရေကောင်ကြားတတ်တယ်တရားဟာအဲ့တော့ဆိုကျွန်တော်မကြခင်စွန်တော့ပါတော့ဟေးဟေးကိုလေဝါတိုင်းတာကဲစွန်တော့စွန်နေတာတော့တော့ငါမြုပ်သွားမယ်ဘာမှမအောင်လဲအာကျွန်တော်မင်္ဂလာတရေမကြခင်ကြားမယ်လို့ဆိုတော့ဘာမှမမှာတော့ဟဲ့လွတ်လွတ်လပ်လပ်ကလေးသွားပြီးစိတ်ကူးရင်လာဟဲ့ကိုလေးမြောက်ပြီးလာတယ်ယူသွားပြီးတယောက်တော့ကိုလေးဟိုကျွန်တော်တော့အနည်းရက်တစ်ချက်ပဲကဲနော်မကြိုက်ခင်စားဖို့တော့မှဆိုအေးတော့ပါကိုလေးပြေးပါကွာမင်းတယောက်တော့တော့မဟုတ်နှစ်ယောက်စလုံးတော့ငါပဲကဲဟုတ်ပြီလားဟုတ်ကဲ့ပဲစစ်တွေစုံစမ်းထားအောင်နော်စိတ်ချစိတ်ချသွားပြီလားဟုတ်ကဲ့အေးလုပ်နေပြီးစုံစမ်းထားလိုက်မယ်ဟိုကပွေဒီနေ့ခင်ဗျားထမင်းချရမယ်နေတော့ကိုလိုကိုသိအာ今天把电话卡了沒就算了我掃你啊你有沒刷的嗎嗯掃的嗎我掃的掃的嗎把機器給你沒漏吧不ငါစကားကိုပဲနားထောင်你ငါစကားကိုနားထောင်ရင်ကျမ်းမာရေးကောင်းမယ်နားမထောင်ရင်တော့နင့်ဘဝကိုနေတွေးထားလိုက်တော့
มาตีอ่ะพี่เสียเถอะไอ้ตัวนี้ลาลงป่ะเนี่ยเว้ยใจซะงาเปล่าเราเนี่ยเตชานาถ่ากูแป้งมวยหน้ามานี่ไม่มีจริงกระโดดมาแล้วมาปัดตะเนี่ยมาตีอ่ะสวัสดีมาเปลี่ยนมาเดียวตําหนักเนี่ยมาเราอยากจะตลอดชาเนี่ยล่ะฮะตําหนักกูนี่ง้าวลาไม่ยีเนี่ยเนาะสวัสดีมานี่กูอนายโลจินน่ะสึกตะคู่เนี่ย งาโกปั้นมวยอปั่นเต็งจ๋าเมไปมาละมาติกุยปั้นมวยอ่ะมาติอปั่นเต็งหนาวเย็นคันนี้แม่อึ้งบ่เข้าตัวสวดเต็งหมอกเลยบ่ดูมาอเม็งไปลุเมียมาติกุยปั้นมวยมาบรมมายาเสียอ่ะฮะ งาเปียวตาเว้ยงาสกาน้ำมาถังนิ่งบัวกูนิ่งจุ้ยชาลูกอะคุณเชนี่มันเอาตัวเบาอีกมาละแกไปดินิ่งลุกเสียชีดาวสั่นลูกหล่อเลย สวัสดีมาสิล่ะตะมี้ญาติมาล่ะสีเหยาะเนี่ยจุ้ยตองมาสรุปมะเน่ซ้อยถั่วตัวเลยบาคิสาสิเลยเปล่ากันเลยเว้ยซ้อมวินกันนี่พี่สรุปเลยอเมด้วยพลันเนี่ยซ่าเลยโหลจินโหลโหจะซะเว้ยล่ะอเส้นหน้าแม่สรุปเนี่ยญาติด้วยป่าโหลจินน่ะ2ซ่าล่ะเอ้ยบ่เว้ยอะคูโหลตะมี้เลียวอาไปแต่เจซุติมาเลยญาติด้วยว่าเลยสวัสดีมาสิโหลอเส้นปีนี่ล่ะตัวอเส้นหน้าล่ะเลยยุ้ยตัดดิดอลลี่ดอลลี่ ตะมี้เลยเสร็จไปมาแล้วตะมี้เหรอดอลลี่ตะมี้เหรอไม่ติดอยู่อ่ะจัวเปียมาไอ้สะเร็งแดงน่ะดูดิจนเราสู้ไม่ได้ไม่เอาไม่เอาว้าตะมี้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 ดอลลี่ เอาลุกไปซะลุกเหยียบใจไม่ถูกล่ะตะติชิคุณลุกไปไล่เฮ้ยนี่มันสบ้าเอาไปถ่านเหรอมาสึกตู่ไล่ดอซ่าถอยเหรออ่ะลุกไปไล่มาล่ะ สวัสดีมาเฮียสวัสดีเดย์เนี่ยเมียนุแล้วก็ได้เลยโอ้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 
ไม่ตรียาบีละบ้าบ้าไม่ผิดเนาะเอ้ยตรียาบีก็บ้าผิดอ๋อนี่โง่นี่ล่ะอ๋อนี่เดี๋ยวเราเล่นงูเสียละฮะบ้าผิดบ่ครับอันนี้กะหลองเต้จ่ะเลยล้วนซะอ้ายอยากป้าอยากล้วนซะดีอขွင့်เนี่ยเนี่ยตรวจน้องซ้อมแม้สวดเต็มมาบ่ดิบ้าอีเลยทําไมเจ้าหลุนยิงกาดิป้าสะกูขึ้นจ่ะเนี่ยล่ะ
ีปวยมาตีรีอ่ะจัดละอัจฉตั่วจ้างจ่ามะโลกูป้ามตีรีโอ้ดีสาเจ้าลิมาแม่มาทุบไปบ้านละครับป้าสาจุกูป้ามวยเนี่ยตีรีโอ้เนี่ยณอู้ตะบ้อดูเลทัสสาเจ้าลิฮะไม่ไปล่ะပြောเนี่ยดิยูนี่ล่ะตีไม่ยูบูยูแม้ซวยแล้วมาเลยกูปั้มมือฉิหลูยูล่ะเว้ยพี่เลยมั้ยยูมาเลยตีด้วยแม่มาเลยเราโทรไปเนาะอ่าไม่โทรได้หรอกไม่โทรได้ลงอ่ะไม่โทรได้กูลงอ่ะไม่โทรได้กูมาไม่ตีท้าวะดิง่ามาฉิให้ได้ตูสิง่าบัวตู้ด้วยไม่ผิดอ่ะมั้ยดูมาผิดได้กูไม่ยอมตีไม่ยอมไม่มายุ่งเนี่ยไม่ได้ไหนหรอกเนาะเอ้าสวยตะตุเลยเปียวไปสวดนี่มาหลุดไปเลยตุบไปไหนเปียวมั้ยโอ้ยมันหลุดพูสวดนี่มาชิมาโกปั้นมวยฉิดตุอดุเลยสวดเปียวงาบัวมาตะหยกเท่าไปฉิดเกือบเลยไอ้ที่ตะหยกก็တော့นิ่มหมดတော့ตีจ้ะไอ้ตะหยกก็ไม่ดูเลยไม่ดูเลยแม่เนี่ยเลยสวัสดีมาตื่นเปล่ามั้ยลูกเปล่าพี่ฮะไม่รู้ป่ะเนี่ยกูอยู่แล้วไม่รู้เนี่ยเปล่าดิฉันเปล่าไม่เปล่าล่ะเปล่าสวัสดีมาตื่นเปล่ามั้ยลูกเปล่าพี่กูกูอีตกกองมาเลยไม่รู้ป่ะเนี่ยกูอยู่แล้วไม่รู้เนี่ยกูเปล่าไปมากูอีบาโลตาละกันเนี่ยแหละตู้ที่ฉันน่ะเปล่าไปไล่มาซุสวัสดีมางาฉิดิตูเปล่าไปไล่นี่ก็เสียซูมาบาโลซูอ่ะมาแหละกูฉิดิตูเย็นๆเปล่าไปไล่มาซุมาแหละตะเกมซูเนาะไม่ซูกูเยอะโลเมียวแกเนี่ยเราไม่จริงอ่ะโลมาซุมาฮะงาเสียไม่ชินเราเนาะทําไมลงมาเนี่ยกูเปล่าไปไล่เลยมาง่าบัวตะคูโลเนยีนบีชิกเกอร์สอดีมาตูเปียงไล่ไดงายีนคูเนยาจาเปียวเนบามาสะละเมียเนเนาะพี่อ่ะชินทวบีสุรงารู้ยัดตาชื่ออ่ะงารู้ไปတော့ไม่ปีได้อูไปดิงาบัวมาเผยอย่าโหมาล่วยๆชုံးไม่ไปแต่อูสวนเนติบาเลยอทุทะเพงาสวนเต็มมาอูไม่ชုံးจริงอ่ะเรางาบ่าลุบไปเอามาดิงากูปั้นมือปั้นชินพี่นี่กูนี่ไม่มาสวนนี่ไม่หนีบีล่ะฮะนี่มันมานะดิเบียกูมีไม่ติวหาไม่ติวนี่ก็บ่แม่นล่ะบ่เปียเลยยงยงเตียวยงนี่โจปี่โลล่มเลยไม่จำแล้วตัดมานี่โนงากูไรตัดเปิมาอ่ะยีละใบก็นาละเปิงกว่าสมองนักก็จมองตะโกปะอ่ะนี่ยกเน่ฉีนี่เน่เน่ไล่ผัดแต่ลูกดิอายายบ่มาห่อได้ดิกองซ้วยลั่นเนี่ยล่ะงากูโลผิดเนี่ยสวดเดมาจองงาขันซ้าดูตูเปียขันซ้าเสียอ่ะมิตูฉิดเดลูงาย่าอยู่มั้ยอยู่นี่ยูเน่พี่ตีดินี่บัวอยู่ยินมีอไตแบบไม่ใช่อ่ะลูกดินี่ลงไม่ลงล่ะไม่ใช่แล้วกว่าไม่ใช่แล้วเดี๋ยวไม่ใช่แล้วป้าบุป้าเราไม่เอาไหนเลยไม่เอาสาวคนไหนไม่พาเราไหนหรอกข้าไม่เอาไหนหรอกลิ้นกองเราคุณลิ้นเนี่ยลุกว่าเราอ่ะกว่าว้าพอสู้เราตู้เราคุณลิ้นเราไม่ยากไหนดีตู้เราหลุดตอนเราผิวมาไปดินี่ยากอะไรยากยังอ
下下，阿秋，你把门锁上吧。对了，我他妈的在这边没。下下，那都要杀人，没人他妈的在这。 ใช่มาดิสวัสดีอุชิตาลูกว่าตะเกียบตะเกียบโอ้แต่กูยิ่งเนี่ยถอยหลังบุตรที่เขียนดีดีรู้ค่อยเปลี่ยนรูปยังกูยิ่งไม่จิ้วให้เด็กที่ค่อยเปลี่ยนอะไรชนิดนี้สวัสดีตัวมีอยู่เหรอเนี่ยขันยังรู้เรื่องดีอ่ะอ่ะเชื่อ ดีดีนี่ง้าเป่าใหญ่เลยนี่ต้องมาจ้าลงง้าเศร้ามากเลยนี่ยัยแค่ได้ง้าเป่านี่เปลี่ยนนะนี่นี่บาสก้าอยู่อะไรฮะโอ้ดีง้าเป่านี่จริงๆนานาเปลี่ยนนะนี่นี่คุยสก้าไม่เปลี่ยนเลยเนาะนี่นั่งงานเนี่ยมีอะไรดีบ้ามีอะไรนี่อ่ะนี่ดอกบักกัดโตเรตุมางางาอุลีบักกัดตีนี่นั่งงานเนี่ยบ้ามาคุยไม่โตตามไม่เสร็จ นี่เนี่ยงานเนี่ยอยู่ได้เลยอยู่เนี่ยพามาพี่เจ้ามาบอกกูนี่เนี่ยงานอะไรเทียมอ่ะมีเยอะมากเลยเนาะปีนี้เนี่ยลูกพี่เยอะมากเป็นตัวมันเส้นเส้นสานี่เส้นสานี่อะไรไม่รู้มาจากที่เนี่ยงานมีมาพี่เจ้ามานี่หัวใจเนี่ยจ้าวีฮะโอ้เนี่ยสานี่มันพิ้วสุดเลยฮะงั้นสานี่เอาพี่ดีเดียว弟弟，别骂他了，弟弟，他别骂了，弟弟啊，弟弟，弟弟，别骂他了，妈呀妈呀，就骂他了，把我弟弟啊，真是啊，把我弟弟，啊，哎呀呀呀呀呀呀，弟弟，弟弟，弟弟，别骂你，别骂我呗，啊啊啊啊，那我可以，要不要？队长，队长，队长。 别，那那地方我，我，你，地方我，干那地方我。 走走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 
妈，对，妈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 对，喂，妈对，我靠，老没样了。哦，都叫老没得力了，都阿皮里没，那谁不？ 你都没领到回来了，哥。阿姑，你说的嘛，我们可无所谓。
ติจาลุโอ้ติจาบาเรลุพี่ลุบะตะกาชินเปียอ๋อจารารุชินเปียบ่บ่ลุตะยัวลงอ่ะลุดิกูชินเปียบ่ลุไหลุบ่มาเปียมะเลอะกูเล้เนี่ยสวนเต็มมาเนี่ยตะบูโดโดๆนี่ดาวอะกูนูอ่ะบินดาบาเลพี่รอตะนี่เนี่ยตะญาเปี่ยวตัวปีมาดาวอูอดุดุเปียนล่ะไอ้รอตะยัวลงอ่ะอะกูเล้อ่ะสวนเต็มมาโค้ตัวเลยลุทิ้งนี่จาบ่ทีนี้โซ่ไลฟ์โพยาบาเดะลูกชินทาพี่ตาดิวะบ่าลุไม่ยอมจ้ะเออตูรุไม่ยอมน่ะอเป้หมูกูดิจนงเนี่ยละกูเลี้ยงไม่ยอมกูฮะเออบ่าลุไม่ยอมฮะกูเลี้ยงอ่ะสวาดี้บ่ามายูมาမျိုးตาดาอยู่อ่าเมเมตัวละกว่าอะแล้วสุดละอะกูเลี้ยงอ่ะสวาดี้บ่าไม่ชิบกูล่ะชิบลูกตําโบทาลูกสวาดี้บ่าตูตะบ้าอะเทนเต้มาซูลูกเนาะงาเปียวเนี่ยกูป้ามวยกูป้ามวยโอ๊ะแมดีดีแมดีดีตีวนลาแกมั้ยเนาะพี่ก็ไม่รู้ครับฮะปาดินี่ก็ตั๋วไปล่ะโอเคกูปั้นมุเนี่ยสอดิมาไปเจซูจาตีปုံมาผิดตัวไปคุณไม่รู้ตินเนี่ยตีอม้าโอ้คุณรู้น้าแหละไปได้กูปั้นมุตีก็รู้ดิครับมึงมึงไม่รู้อ่ะกูไม่รู้ดิไม่รู้เนี่ยดิจิจิจิบอกบ่าวเด้อบ่าวอ่ะบ่ารู้เนี่ยอ่าดูก็ไปไอ้หลอดิไม่รู้บ่าวเปียฮ้อกูบาเตียอ่ากูจะเลวกว่าเบ้เมียตุบิเลยเฮ้ยเป็นโลจิชินเลยกว่าชุบๆๆๆโอเคยอกะห่าวถ่าล่ะเปียพี่မလေးလှလိုက်တာညီမလေးရဲ့အဲ့ဒါအကြောင်းမို့လို့ကိုပန်းမွေးရညီမလေးရဲ့ပြုံးမှာရင်ခုန်သွားတာနေမှာကြည်စမ်းဟေးမညီမလေးကိုတွေ့ရတာလေမိုးပေါ်ကနေတလီမီလေးကိုထင်ပြနေတောင်ထင်မိတယ်မာလေအပြုံးပြုံးပြုံးဟာအဲ့ဒီအပြုံးကြောင်းကျုပ်ရင်းနေခုန်ခဲ့ရတာမတည်သေးရဲ့ဟာလှလိုက်တာကလေးရဲ့ညာအကိုလေးခလေးရနေပြီ။ကိုကြီးကဘာလို့ဘာလို့ကြောက်နေလဲ။အဲအလုံးကြားတယ်နော်။အကိုလေးကခလေးလို့ခေါ်တာ။ဟုတ်တယ်ဟုတ်တယ်ငါလည်းကြားတယ်ဟော။ကိုကြီးကိုလက်သွတ်တာပဲပြော။အကိုကြီးအကိုကြောက်ရှင်းရှင်းရှင်းအခုရှင်း။အော်မင်းတော့လေကွာငါဆော်တီမောက်ကိုချစ်လို့ခလေးလို့ခေါ်တာကွာ။ပြီးပါပဲ။ဟုတ်ပြီ။ဟိုဟင်မေခေါ်ခလေး။ခေါ်ခလေးဘာဖြစ်လို့ဘလို့လို့တိမလဲ။ဆော်တီမောက်ကဒီတိုင်းဝင်ပြီးတော့ကိုကြီးအုပ်ချုပ်မှုဝင်ခေါ်ခဲ့တယ်။မှားလိုက်တယ်။ဟမ်ဟာပြရမလား။ကိုပြက်တနာတော်တော်ကြီးနေလို့လူမသိမှလည်းကိုကံမွေခမရအိမ်မက်ကတော့မှန်ပြီယောဟုတ်တယ်ကွာမင်္ဂလာသခင်ကြားရမယ်ဆိုရင်ငါအိမ်မက်ကတော့ကျင်းကျင်းပါပြီကွာဘာဖြစ်လဲကြီးတယ်ဗောကိုပန်းမွေနဲ့ညီမလေးစွာတေးမလို့အတွက်ဝမ်းသာပြီးတော့ဂုဏ်ယူပါတယ်နော်ဟုတ်ခမရလည်းဗျာသူ့အမေကျုပ်ကိုရက်ွက်အုပ်ချုပ်မှုအိမ်ကိုလာခိုင်းတော့ဘာဝမ်းသာပြီးဂုဏ်ယူနေရလဲကိုပန်းမွေနဲ့ညီမလေးကိုလူကြီးဆောင်ရရှင်မှာလက်ထပ်ပေးမယ်ဆိုတော့တိနေလို့ဗောတိဟုတ်တယ်အဲ့ဒါဆိုရင်တော့ခလေးလာတာကောင်းပါလေးကိုလှူလိုက Thank you.